tata bhagavato arahato sama sambuddhata namo tata bhagavato arahato sama sambuddhata namo tata bhagavato arahato sama sambuddhata ဒီနေ့1384ခုနှစ်ပထမဝါဆိုလာပြီးကျော်9ရက်10ရက်ခုနလ2022ခုနှစ်ဒီနေ့တနင်္ဂနွေနေ့အလုံးသောကြောက်လာကြကုန်သောဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတော်အားသမထဝိပဿနာတရားများကိုယောဂီတော်နဲ့သင်တော်တဲ့နားလေသဘောပေါက်မဲ့တရားကိုမဟောခင်မနာကြခင်ဓမ္မသမီးတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုရှ िख ိုးပူဇော်ကြရအောင်အဲ့လိုရှ िख ိုးတဲ့နေရာမှာယောဂီများကပြီးခဲ့တဲ့နှစ်ပေါင်း2600ကဘောဓိပင်နဲ့ရွှေပလင်အောက်မှာဘုရားအဖြစ်ကိုမရောက်ရှိသေးဘူးနာနဲ့မိုးတောက်အလင်းရောက်တဲ့အချိန်ကျတော့ဖရာအဖြစ်ကိုရောက်ရှိပြီးတော့တပည့်တော်ညံတော်ကိုရရှိတော်မယ်အဲ့လိုမရရှိခင်ယခုလောညနေချမ်းကာလမှာဖရာကိုလာပြီးတော့မာနကလက်နဲ့ကိုးမျိုးနဲ့လာပြီးတော့တက်ခိုက်တယ်အဲ့ဒီလက်နဲ့ကိုးမျိုးကိုဖရာအလောင်းဖရာမဖြစ်သေးဘူးဖရာအလောင်းကမေတ္တာနဲ့အောင်နဲ့အောင်ကာထာနဲ့ဘုန်းကြီးကရှေ့ရလေးရှိကုန်မယ်ယောဂီများကအာယုံပြုပြီးတော့အဲ့ဒီဖရာကိုမြင်အောင်ကြည်ဝါဒဝေသစာပါဒနာအာဟုတံဝါလုကန္တထာဂောကုတံကလလိင်္ဂရံအန္တကရန္တိမေနဝတတ္ထေမရေနဝိတတေဝိဇယန္တံဇိနံနမေအဟံပိဒေနဘုံညေနဝိဇယံတဗ္ဗမာယုတိဝါတံလောကထွတ်တော်တို့ဘုရားလေးငါဘာမှန်ချွေပလင်းပွေ၌စံနေခိုက်ခါမာနလာလျက်သကဝါတိုက်တောင်းနေရ၍ပမ္မမြူဆောင်ပေးပွေနှုံးတော်မုံမုံညေခြင်းပြပစေဟုစေနာစုပြုပံပြုတာမောရသိမြေကြီးပတ်တင်သစ်ပင်ကြောင့်တုံးအိမ်အလုံးကိုခြင်းမုံဖြတ်ပိုင်ရှေ့အတိုင်းမှအုံမိုင်းလေဆိုမုံနှံမျိုးကော၎င်းဝတ္တဇာအောင်ဒီဒီစီကြွယ်သွဲသွဲရည်ပြင်းကျဲနေမိဘကင်းမြေသေးစဉ်ရည်ရွယ်တမီပြူစားထလုံးပြနေတောင်ပြားမြာကောင်းအမြင်ဆောင်သည်ရှစ်ပေါင်ရခန့်ပြီမောင်လျံသည်မူကြရေဆိုးလက်နဲ့မြို့ကော၎င်းပါတာနံကြောက်ပြင်းကျင်းဖြဲမုံမုံညက်လျက်နှိမ့်ဆက်စရံတမီပန်၍နဗံမုံလုံးတချုံချိန်ညံတက်ခတ်ပန်နှင့်အလျံပြိုးပြိုးကြောက်ခဲကြောက်ဆိုင်မူကော၎င်းအာဝဒံအသွေးတကြားအသာတတွေအေးတမျိုးအယိုးတကင်ထိုးကိုပန်း၍မဆိုင်သေးရန်ပြုစီမံသာအလျံပြိုးပြဲမုလုံးလက်အောင်တပတ်အသွားနဗတ်သွားဟုလန္ဒာစသည်အမိမြင်လင်းဆုံးသည့်ပံမျောလက်နှင့်မိုးတော်၎င်းဝါလူကန္တတာထွက်လင်းဝလင်းနှစ်တွင်မရှိတဲ့ဖြင့်ပြည့်၍မချီသေးအောင်ပြူဆောင်ပံပြိုးတတုမူကော၎င်းကောကုတံတစိမ့်စိမ့်ဘုသေအောင်ဟု၍သူအကြံပြိုးပြဘုမူကော၎င်းကလလံကြကြပွတ်စုအပေါ်ခုရွှွညုံမူကော၎င်းအင်္ဂါရံတကနာချင်းအပြင်းဘူလောင်သေအောင်ပံပြိုးမိကြီးမူကော၎င်းအန္တကာရံကြည်သောမစွမ်းဆန်းသောမမြင်ကြောက်စေဝင်ရွယ်အလင်းတရားတရံပြူဆောင်အမိုက်မောင်းသော၎င်းဣတိဧသမာရေနဝိတ္တေနမာနမိစ္ဆာအယုဒ္ဓမလေယျ
Jinga sese bela agonda i me noa tate. Limu chao te nyumi kene pia mwe maimau pia mio lene yong pio piau. Koje yaswe lene mio andre dogo. Wizyandam bhuva dong gare asane nyale. Yela bola apa bawe soa mamu tange tu do. Tirgo no jinalo mi mi lo nyi aanda de sawe. Auna mu ji auna mu veda dawa auna mu dajao. Zina zina hu di amida ze bwa bole bje. Kani bode aumbwe shim ya soabe ago. Name nama mi gono nalo doma biao biao mango shoye. Shigo garoba im ya soabe ya. Ahambi sadutamo dam biolo bandi yona bounce o jano di le. Tina bonye na lana miwa piajo nengu gong jesu pie. Chiju wanana sirana panama mya bongya jao. Taba mayudi dina limya landa mi ba mya sing mong che mong kwen bya ajima do. Lua malo ania chonyo along zong do lana miwa andare do go. Wizeyang yaniga sa niban yadi kala da kwen tandiya biwe. Mamiya majaya. Awe gabe, aw ya neya, aw neya di ku pia baloi, miaswa pia. Tama dami dia bainsin pia mure pia sin kurom yago, mana ye lene kumiuni. Pirkade auna mugwa thago puzo bire no nana sajala dhamma shire tadwari go mita puja onlai so lonzo miyazwa tadawa chanda ku se miyabhase ubayyambe kinsinwe nyin e jabhase Tura gaunda Teyamya Lwambhagava Tivase Tura gaunda Teyamya Lwambhagava Tivase Kuchenga Sabiro Yogiro Tente Mnyatade Riyapone เตียรอมยาโกนายูไนมีนะเตียตองเนี่ยแท้มาตมถวิปัตตนาอาจารย์โกอฉีคันจะจะตบบอกนาเลยอ๋อฮอจาไปบาสอบิรคุณเตียตองตัวเลยดาดิเนี่ยดาตมถเนี่ยวิปัตตนาตมถโลပြောเลยอตันจาไล่ท่านเนี่ยเตียนาปริตาปองตรองก้องโนอ่ะ โอ้ตาตนาเปลี่ยนบ้าก็ตมถโหตั้วๆไปแล้วเมียนจ๋าเลยไอ้หลอเมียนเนี่ยด้วยจังมะหลอตรอเมียๆฮะตมถนี่เก้งไปแล้วตมถสรว่าไม่รู้อยากอู้ตันเตยามาชี้จ้องตันเตยาวินเซยะก็ถั่วเหมี่ยวจ้องบ่ฮู้สอไปแล้วไอ้หลอเปล่าจ้าแล้วตมถฮะเปี่ยวกวยลูกนี้บ้าญัตนาเงยแก่ยะเด้เนาะอะย่อพะย่าตาตนาเปลี่ยนบ้าก็ตมถสรให้หาดี พยาสรแล้วไม่จาบูอนิสสดุขอนัตตสรแล้วไม่จาบูนิพพานสรแล้วไม่จาบูมรรคสรแล้วไม่จาบูโพสรแล้วไม่จาบูอาจารย์น่ะตัวเนี่ยอเมญซงเดสตินีชินปันเดนอ่ะนิวัตติญาณติญาณยรณะมาซงเลยตันตระเรื่องอ่ะตมถะก็ไอ้หลอมบ่พยาศีกรเมตรเมียปาลีเราจี้ไล่ไปตมถะโอ้อฉีคันวิมะวิปัตตนาเจ้าก็พยาศีกรเมตรฮ้อจ๋าล่ะဖြစ်တယ်อาจารย์น่ะ ตาตนาတွင်ကตมถဆိုတာอนิสสดุขอนัตตလည်းจาบุได้แม้လည်းจาบุได้ผู้လည်းจาบุได้พยาเตยยรณา 3 มาလည်းရှိနေတယ်အဲဒါကြောင့်မလို့ตาตนาတွင်ကตมถသည်นิพพานကိုตวาเมตมาติ
ဒီလုံလောက်အောင်ဆူဆောင်းတာပဲဖြစ်တယ်အားကြောင့်မလို့တမထဆိုရင်ဒါယောဂီတော့ဟိုးအဝေးကြီးဟာမမြင်ပါနဲ့ဘုန်းကြီးတော့ရိတ်တာကတမထယာနိကတမထကိုအခြေခံပြီးမှဝိပဿနာသွားတဲ့အခါကျတော့ရချောင်းဆယ်နှစ်လစခန်းမှာတမထကိုရက်လေးဆယ်ယူထားတယ်တချို့ပုဂ္ဂိုလ်များပြောတော့ဗောတမထနေလမ်းဆုံးနေတယ်နော် ဝိပဿနာကရည်နေစေအင်မတန်နေတယ်ဗောအာတမထနေအချိန်ကုန်နေဆိုပြီးတော့ပြောကြတော့ဗောတမာတိယဘုရားအင်မတန်ခက်ပါတယ်ယောဂီတော့တရားတော်တော်များများအားထုတ်ဘူးလိမ့်မယ်တရားအားထုတ်ဘူးတဲ့တော်တော်များများဒီတမထဒါတမာတိဆိုတာတမထလို့လဲခေါ်တယ်တမာတိလို့လဲခေါ်တယ်တနည်းအားဖြင့်စိတ်တဝိတ္တုတ္တိစိတ်စင်ကြယ်တယ်စိတ်တဝိတ္တုတ္တိနဲ့တမာတိနဲ့တမထနေရာအတူတူပဲအဲကြောင့်မလို့ မြင်ဖို့ရာကြတော့မခဲရင်ဘူးတမထမှာတမာတိဖြစ်ဖို့ရာအင်မတန်ခဲရင်တယ်တဏျာထဲမှာဆူဆိုင်ဆိုတော့အဲ့ဒီတဏျာထဲမှာမနေဘူးတမထကတော့တဏျာထဲမှာဆူဆိုင်ရတာ तू ကတော့ single object တစ်ခုတည်းပဲဝိပဿနာကတော့ तू ကဒွါရ6ပါးပေါ်လာတာမှန်သမျှကိုမှတ်ရတာတဏျာထဲမှာဆူဆိုင်တဲ့အကျင့်ရသွားပြီဆိုလို့ရှိရင်နောက်ကြတော့ဒွါရ6ပါးဘယ်နေရာပေါ်အကုန်လုံးကမိအောင်ဖမ်းနိုင်တယ်အဲဒါကြောင့်မလို့တမာတိယဘုရားအင်မတန်ခက်တာဒါကြောင့်မလို့တမာတိရအောင်ဆိုပြီးတော့ 40,000လုံလောက်တဲ့တမာတိရအောင်ထူထောင်ရပါတယ်အဲ့လိုထူထောင်တဲ့အခါကျတော့ဝိပဿနာကိုသွားတဲ့နေရာမှာအင်မတန်မှလွယ်ကူတယ်ယောဂီများကိုကြည့်ရင်ဒါဘုန်းကြီးတို့တရားစခန်းမှာယောဂီများကြည့်ရင်တရားစခန်းနှစ်လစခန်းကမြင်မြန်သိမ်းမှတော့ဆိုရင်ကြတယ်ဘာလို့ဆိုအားထုတ်ရတာကောင်းတယ်အားထုတ်ရတာအင်မတန်ကောင်းတယ်တမာတိရလည်းအားကောင်းကောင်းလည်းရှုမှတ်ရလည်းဓက်ကနဲ့ဓက်ကနဲ့နာယံကိုရှုတ်နေပြစ်တယ်လို့တခါ
no. ไอ้ lo ตั้วได้อาคาจ่อยกิโรอ่ะไม่เปี้ยนหนอผู้บ่ตมัฏฐะก็บ้านเนี่ยอุมาตุตรงสมมุติว่าโหชุเข็งกองๆปั้นจันทร์แท้มาเบี้ยอ่ะชุเข็งกองๆเนี่ยกันธาระขยี้ก็ตั้วได้อาคามาเบี้ยอ่ะชุเข็งกองๆเนี่ยจี้พี่รอตั้วได้เนาะไม่เป็นมั้นหนอวิปัตตนาจ่อเนาะหนอโหกันธาระขยี้ก็ตั้วได้เนี่ยมาเบี้ยปะวันจีจี้บ่มาไม่จีอ่ะ 6 ไตจีบ่เนาะ ไอ้หลอตั้วได้อาคาจ่อเอมตันตรัตยากองเนี่ยปกโกลงละจี้ได้ปกโกมาตาลิกันธาระขยี้ก็ผ่านไหนจ้ะตมัฏฐะนี่ตั้วได้อาคาจ่อตะวันญีก็ชุจี้พี่รอตั้วได้อาคาจ่อไม่เปี้ยนหนอกูไอ้หลอตมัฏฐะมาเลยเว้ยเมษวรพยาก็อภิธรรมา 70 Jadi apa minyak lebar atau dari minyak itu hari beri gula minyak suruh dari wadah dari lebar dari ha mesra biar horari acau me horam aku tak doa roye acak tak doa roye zayak dia lo nengkuin siang lo wibadah na sure ni ama adika ga yogi lo tuar ni ama acak liri zayak liri si dia tama thasura ari acak dia zayak dia nengne dia be nale om jawa ino cicu de dia Yogi lo ma boa boa ga pala kere jiri, jiri so ra unalo kili tari bo niuranari. Ayi niuranari mimi kana kuma shidamya yata budanya ma pshena yin dibu, tamari ma yare doja yata budanya ma pshena yin. Ayam lo jiri cho ya dire, jiri cho de ka ma jiri se ne chingja ma atan shen sen je biro mimi toa lo re lanke yi go pshom yom ma toa ne ne, awo de ku ma imadan pe so ni me jiri tu ni me so lo si, ayam so me so lo si, Sore ayah, saya mah mau bawa. Jicho bima, mimi telor ayah, saya mah pi bare. Tu ni dua zabe, tamat hasra. Jicho dah leh hode. Tado waroye, jai tado waroye, saya ko nene dia leh hode. Bayani sadro, dolosi yogi lo, lo nembo kui ini amyaji pihare. Anak panak tu kure bo shuma dah leh tamat. Bodan odi ipamya leh tamat. Meda pula leh tamat. Aduba pula leh tamat. Beranak odi senyi leh tamat. Meda pura leh tamat, muri dah dia leh tamat, oh ubah kah dia leh dari leh tamat ada macam ni. Ayam lo, ayah aku luriya tamat lo, matenya aku, matenya leh kahaja lo, papi dalam solusi tamat solah aku buru buaru laut ni, eh jatuh biru ni jare. Ayam lo, meda pura solah, dah tamat lo gua laut ni abe. Tapi lo awak guna buaru solah, dah tamat lo gua laut ni abe. Tapi lo awak nolah adu bahu buaru ide. Merana nudri itu debi roro puan itu dah tamat tahu puan apa? Ayam lo tamat tahu, kena lo be meloya bu, babu tamat tahu lah kena lo be.
ဟိုသူ့ရဲ့လမ်းဆုံးဟာနေဝတ္တညာနာတ္တညာယရဏအဲ့ဒီမှာပဲဆုံးပြီးတော့လက်ပြီးမရောက်နိုင်ကြဘူးလို့ပြောတဲ့ဟာတွေအများကြီးရှိတယ်။သာသနာတွင်ကသမထသည်ဝိပဿနာကိုအာကောင်းကောင်းနဲ့သွားဖို့သမာဓိကိုထူထောင်တာဖြစ်တယ်။ဒါကြောင့်မလို့ယောဂီတော့နားမရောက်ကြနဲ့။မြတ်စွာဘုရားပေးခဲ့တဲ့ဤအတိုင်းပဲသွားတဲ့လမ်းဖြစ်တယ်။အဲ့ဒီသမထကမ္မဋ္ဌာန်း40ထဲမှာလည်းအရေးကြီးတာဗုဒ္ဓနုဒ္ဓတိပဲ။မြတ်စွာဘုရားကဗုဒ္ဓနုဒ္ဓရင်ဘာဝေတဘာဝနာနံအနုဒ္ဓရံဣဒံတတိဘာဝေတဝါတပ္ပဒုက္ခပမုဇ္ဇတိဘေကဝေจิตတောဘာဝနာနံဘာဝနာဓမ္မအနုဒ္ဓရံအတုမေရှိမြလားစွာသောဗုဒ္ဓနုဒ္ဓရင်ဗုဒ္ဓနုဒ္ဓိဘာဝနာကိုဘာဝေတပွားများကြကုန်လောဣဒံတတိထိုဗုဒ္ဓနုဒ္ဓိဆိုတဲ့ဘာဝနာကိုဘာဝေတဝါပွားများတဲ့အတွက်ကြောင့်မလို့တပ္ပဒုက္ခပမုဇ္ဇတိတပ္ပဒုက္ခခတိန်သောဆင်းရဲဒုက္ခမှန်သမျှမှာပမုဇ္ဇတိကြော်လာလွန်မြောက်စေတယ်။အဲ့မှာဖရာဟောတာจิตတယံတို့ဘာဝနာအထဲမှာဘာဝနာမှန်သမျှအထဲမှာဗုဒ္ဓနုဒ္ဓိဘာဝနာအမျက်ဆုံးတဲ့။ဒါဖရာဟောတဲ့စကားလုံးတော့ဘာဝနာထဲမှာဗုဒ္ဓနုဒ္ဓိဘာဝနာအမျက်ဆုံးဖြစ်တယ်။အဲ့ဒီအမျက်ဆုံးဖြစ်တဲ့ဗုဒ္ဓနုဒ္ဓိဘာဝနာကိုပွားများတဲ့ပုဂ္ဂိုလ်ဟာတဲ့။တပ္ပဒုက္ခပမုဇ္ဇတိတဲ့အဲ့ဒီမှာအချုတ်တသိဒေတာကိုရည်ညွှန်းတာမဟုတ်ဘူးဆင်းရဲဒုက္ခမှန်သမျှမှလွတ်မြောက်စေတယ်အဲ့ဒီဆင်းရဲဒုက္ခမှန်သမျှဆိုတာဒုက္ခဆိုတာတတိဒဇန်းကြီးသွားပြီတော့ပြီးပြီးတော့စီးပွားရေးလုပ်တဲ့နေရာမှာပဲဖြစ်ဖြစ်လူပူရေးမှာပဲဖြစ်ဖြစ်ကျမ်းမာရေးမှာပဲဖြစ်ဖြစ်ဒုက္ခတွေမျိုးစုံတွေ့ကြရတယ်အဲ့ဒီဒုက္ခမှလွတ်မြောက်စေခြင်းလို့ရှိရင်ဘာပွားမလို့ဆိုလို့ရှိရင်ဗုဒ္ဓနုဒ္ဓိဘာဝနာကိုပွားပါဖះကဟိုတခုတည်းပေါ်ရည်ညွှန်းတာမို့တပ်ပါဒုက္ခလေဒုက္ခအားလုံးမှလွန်မြောက်စေနောက်ဆုံးတန်တရားဝင်ဆင်းရဲဒုက္ခမှလွန်မြောက်စေတဲ့အဲ့ဒီဟာကိုယုံချင်မှယုံလိုက်မယ်ဒါအားလုံးတော့အားလုံးတော့တရားနာပရိသတ်ပေါင်းသူတို့ကောင်းနေတာဗုဒ္ဓနုဒ္ဓိဘာဝနာဟာတမထဖြစ်တဲ့အတွက်ကြောင့်မလို့ဗုဒ္ဓနုဒ္ဓိဘာဝနာကိုပွားတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ရောက်သွားတယ်မရသွားတယ်ဖို့ရသွားတယ်ဆိုတာယုံချင်မှယုံလိုက်မယ်ဒါပေမဲ့တကယ်ဖះဟိုတိဟုတ်ခင်မှာတကယ်ဖြစ်ခဲ့ဘူးတယ်ဒါအားလုံးကြားဘူးတဲ့အတောကမင်းကြီးရဲ့မိဖုရားဖြစ်တဲ့အတန်ဒီမိတ္တာဆိုတော့မိဖုရားရှိခဲ့ဘူးတဲ့အဲ့ဒီအတန်ဒီမိတ္တာမိဖုရားသည်ဖះကိုသိကြည်ညိုတယ်ဖះကိုသိကြည်ညိုတဲ့အခါကျတော့ဖះတရားတော်ကိုသိနာကြားခြင်းတယ်သူ့ဝိမဲ့လဲဖះမရှိတော့တဲ့အတွက်ကြောင့်တော့ဖះဟောတဲ့တတ်တော်တေရှားဖះဟောတဲ့တရားကိုသူ့မှာနာကြားခွင့်မရဘူးနာကြားခွင့်မရတဲ့အတွက်ကြောင့်မလို့ဖះရဲ့အတန်ဟာတသိဒိဋ္ဌိတအားဖြင့်ဟိုကရဝင်းနဲ့မင်းတို့ရဲ့အတန်ဟာတူတယ်လို့ပြောတယ်။ငါအဲ့ဒီအတန်လေးကိုနားထောင်ရရင်ကောင်းပါပဲဆိုပြီးတော့ဖះအတန်နဲ့တရိတ်တေတာတူတော့တဲ့ကြောင့်။နားထောင်ရရင်ကောင်းပါပဲဆိုပြီးတော့အဲ့လိုဖြစ်တော့မင်းကြီးကိုပူဆာတယ်။မင်းကြီးကဟိမွန်တာမှာရှိတဲ့ကရဝင်းခက်ကိုခုနလိုနန်းတော်ထဲကိုရအောင်ယူပြီးတဲ့အခါကျတော့ကရဝင်းကိုနန်းတော်ထဲမှာထားတကောင်တည်းဆိုတော့ तू ကမမြည်ဘူး။ကရဝင်းခက်တော်ကလည်း तू ကအဖော်ရှိမှမြည်တာ။အဲကြောင့်မလို့နန်းတော်ထဲရောက်တဲ့အခါတကောင်လေးပဲရတယ်တကောင်လေးရတဲ့အခါကျတော့နန်းတော်ထဲမှာထားတဲ့အခါကျတော့ तू ကမမီတော့ဘူးအတန်ကလည်းမချားဘူးမချားတဲ့အခါကျတော့ဘယ်နဲ့လှုပ်တော့ဆိုလို့ရှိရင်အော်ကရဝဲငှက်တော့မြည်သည် तू ကအဖော်ရှိမှမြည်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီမှာနောက်တကောင်ကိုရှာဖို့ကလည်းမလွယ်ကူတဲ့အတွက်ကြောင့်တော့အဲ့ဒီလိုခမ်းမကြီးထဲမှာလေးဖက်လေးတန်ကတခါလေးမှန်နေထောင်ထားလိုက်တယ်မှန်နေထောင်ထားလိုက်တဲ့အခါကျတော့အဲ့ဒီထဲမှာကရဝဲငှက်ကိုတခါလေးထက်လိုက်တယ်ထက်လိုက်တာနဲ့အထက်ကိုရောက်လာတာနဲ့ကရဝဲငှက်ကဘေးကိုကြည့်လိုက်တဲ့အခါကျတော့ तू အရေးမှန်တယ်မှာသူ့ရိတ်တည်းဘေးပတ်ဝန်းကျင်မှာအများကြီးကိုမြင်တဲ့အခါကျတော့အဲ့ဒီမှာအတန်မြည်တာကရဝင်းခက်ကပြောရင်တော့အတန်တွန်းတာပေါ့ဗျာအဲ့ဒီအတန်တော့အတန်မြင်တဲ့အခါကိုနားထောင်နေတဲ့အတန်ဒီမိတ်တာမိဖျားနေတဲ့ဘဝသူ့ရဲ့နောက်လိုက်ပြီးအများကြီးနားထောင်ပြီးတော့နေတယ်အဲ့ဒီမှာဘလို့ဖြစ်သွားသလဲဆိုကရဝင်းခက်အတန်မြည်တဲ့အခါအတန်ဒီမိတ်တာမိဖျားကကြည်စမ်းပါဦးကရဝင်းခက်ကအတန်သိတ်သားရတာပဲအဟိတ်ဒိဋ္ဌိဆန်ဖြစ်တဲ့ဒိဋ္ဌိဆန်ရဲ့ကရဝင်းခက်ရဲ့အတန်တော့အဲ့လောက်ตายရသေးရင်ကိလေသာကင်းစင်တော်မူတဲ့မြတ်စွာဘုရားတရားဟောတဲ့အတန်ဟာဒီထက်အစာအယမကတာမာပဲဆိုပြီးတော့တကယ့်တတ်တော်ထေရှားဘုရားကိုလှမ်းပြီးတော့အာယုံပြူတယ်။အဲ့လိုလှမ်းပြီးအာယုံပြူတာနဲ့တခါတည်းသူ့မှာကြက်သိမ်းမုန်းကြီးနေထားတယ်။မြန်တော့ပီတိတွေပေါ့ပီတိတွေဖြစ်တယ်တခါတည်းတပြေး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 နေဖြစ်တယ်။အဲ့ဒီပီတိတွေကတခါတက်ကြတက်လိုက်တက်လိုက်ပြန်ကြလိုက်တက်လိုက်ပြန်ကြလိုက်တက်လိုက်ပြန်ကြလိုက်ဖြစ်နေတယ်။ဒစိမ့်စိမ့်တွေတခါဖြစ်လာတယ်တခါပြန်ပြန်ပြီးတော့ပြန်ပြန်ကြသွားတယ်နောက်တော့ဗာလဲဆိုဖះဟောအောင်ပြုဖះဟောအောင်ပြုတဲ့အခါမှာသူ့ပီတိတွေတအားတက်လာတဲ့အခါကျတော့ကျက်သိမ်းမုန်းကြီးတွေထထပြီးတော့ပြန်ပြန်ပြီးတော့ယော့သွားတာတွေကြာသွားတာတွေကိုသူ့ခန္ဓာကိုညံဆက်လိုက်တဲ့အခါကျတော့အဲ့ဒီမှာပဲဥရိယပြညာဖြစ်ပြဆက်ပြီးတော့တဖြည်းဖြည်းညံဆက်တက်သွားပြီးတော့သူ့နဲ့တကွာကျန်တဲ့မိဖုရားတွေသူ့ရဲ့နောက်လိုက်တွေဟာအကုန်လုံးသောတာပန်တည်သွားတယ်တဲ့နော်အ
Arajamalu, Adani Meta, Mipia, Di, Diana, Nira, Tadoja, Payale, Mahoba. No? Teresa and Gaya, Dango, Natal Nirava, Tavi met, Tuye, Yoni, Do, Manedi Caralo, Kore, Nalong Duin, Di, Paya, Asiko, Yandore, Paya, Asiko, Yande, Kaja, Paya, Asiko, Lamido, Ayun Beauty. Ayun Beauty, Dejano, Poda, Notri Jao, Tukana, Kuma, PD, Pila, Ari PD, Wipatana, Shulade, Kajaro, တော့ဒါပဲမဖြစ်သွားတယ်သူတောင်တဲ့မို့သူနောက်လိုက်နေတကွာအဲ့ဒါဟာဗုဒ္ဓနုဒ္ဓရီယာနေသွားတာဒီဟိုခေတ်မှာမဟုတ်လားဗုဒ္ဓဒီဝမထေဆိုတဲ့မထေကြီးတပါးလည်းရှိဘူးတယ်သူကစီရီငနာဝအမြဲတမ်းလုပ်တယ်စီရီရင်ပြမှာအမြဲတမ်းတန်ရှင်းလုပ်တယ်အဲ့လိုတန်ရှင်းလုပ်တဲ့နေရာမှာမာနကလာလာပြီးတော့နှောက်ရှက်တယ်မြောက်လို့ရောင်ဆောင်လာဆောင်လာပြီးတော့အဲ့ဒီသူတန်ရှင်းတဲ့နေရာကိုတခါတကိုင
ကျွန်းနေတဲ့ပုံကောနော်ငါကွားပေါ့အဲ့တော့လမ်းသွားတဲ့အခါတရွတ်တိုင်နေသူကသွားရတယ်အဲ့ဒီတော့ပုံကောမျိုးကနဖန်ဆင်းပြီးတော့သူကတဲပြင်းပေါ့ဖះစီရီမြတ်တဲပြင်းရှိတယ်တဲပြင်းကိုညင်ညာအောင်သူကလှဲထားတာအဲ့ဒီမှာသူညင်ညာအောင်လှုပ်ထားတဲ့တဲပြင်းကိုငါကွားကလာပြီးတော့တရွတ်တိုင်နေသွားတဲ့အခါကျတော့သူလှဲထားတဲ့တတ်တန်ရှင်းရှင်းလှုပ်ထားတဲ့အကုန်လုံးပျက်စီးသွားတယ်အဲ့ဒါကြောင့်သူက
ဒီနားမှာငါဆုံးခံနေတာကြာပြီငါနေတာကြာပြီဒီလိုပုံကိုမျိုးတစ်ခါမှငါမမြင်ဘူးပေါ့အေကန်နာသူကမသိငါဖြစ်လာတယ်မသိငါဖြစ်တဲ့အတွက်ကြောင့်လို့သူကဟုတ်လားလို့ပဲမေးတယ်ဟဲ့ငါကွာမေးရငါကွာတော့မဟုတ်တော့ဘူးမေးမာနဲ့မဟုတ်ဘူးလားဆိုမေးလိုက်တဲ့အခါကျတော့မာနဲ့ကမန်နေပြောတယ်ဟုတ်ပါတယ်မာနဲ့ပေါ့အဲမာနဲ့ကဟုတ်တော့ဘာဖြစ်လာလဲဆိုတော့တင်းကိုနှောက်ရှက်ဖို့လာတာပေါ့ အဲဆိုလို့ရှိရင်သူကစိတ်မဆိုးတဲ့အပြင်မာနဲ့ဆိုတော့ဖျားကိုတွေ့ဘူးမှာပေါ့မြင်ဘူးတာပေါ့တဲ့မြင်ဘူးမှာပေါ့အားကြောင့်မလို့ရှင်ဟိုဘောလေငါ့ကိုဖျားနေတူတဲ့ပုံဖန်ဆင်းပြစမ်းပါဖျားပုံဖန်ဆင်းပြစမ်းပါဆိုတော့မာနဲ့ကပြောတယ်အလုံးစုံတူအောင်တော့မဆွမ်းနိုင်ဘူးတဲ့တစိတ်ဒေသတူအောင်တော့သူဆွမ်းနိုင်တယ်ပေါ့အဲကြောင့်ဖျားပုံဖန်ဆင်းပါဆိုတော့ဖျားပုံဖန်ဆင်းတယ် ဖန်ဆင်းတဲ့အခါကျတော့ခုနကဖုဒ္ဓတိဝမထေကြီးကခုနလိုလှမ်းပြီးတော့အာယုံပြုနေတယ်ဆိုတော့ဖန်ဆင်းတာတော့မာနဲ့ပဲဒါပေမဲ့တကယ်ဖျားအစစ်ကိုရောက်သွားတယ်ငိုရေရသူကဗုဒ္ဓနုတ္တိယအားကောင်းတဲ့အချိန်ကျတော့တကယ်ဖျားအစစ်ကိုအာယုံပြုပြီးတော့တခါတည်းနေတာအဲ့ဒီမှာသူလက်အုပ်တောင်ချီမိတယ်နော်မာနဲ့ကိုဖျားဖန်ဆင်းတာကိုတခါတည်းသူကခုနလိုပဲဖျားအစစ်တင်ပြီးတော့တခါတည်းအာယုံရောက်သွားပြီ
ရဟန္တာလည်းဖြစ်ရောအဲ့လိုမာနကပြောတယ်ဟာရဟန္တာဖြစ်တော့တာ तू တည်သွားပြီတည်သွားတဲ့အခါကျတော့အရှင်ဘုရားကိုတပည့်တော်ကလှည့်စားမယ်ဆိုပြီးတော့လာခဲ့တာလက်စတတ်တော့အရှင်ဘုရားလှည့်စားတော့တပည့်တော်ခံရပါလားဆိုပြီးတော့နောက်ဆုံးမာနကညှဉ်းညူသွားတယ်နော်အဲ့ဒါကဒါဗုဒ္ဓနှုတ်တတိကြောင့်ဖြစ်ပေါ်လာတဲ့အဲ့ဒီပီတိကိုဝိပဿနာရှုတဲ့အတွက်ကြောင့်မလို့ဒါအရိယာများဖြစ်သွားကြတယ်ဆိုတာယောဂီတော်သိစေခြင်းတဲ့အတွက်ကြောင့်နော်ရှုနည်းသိဖို့ပဲလိုတယ်ဒီမှာအလုံးတရားနာဘူးတဲ့ယောဂီဖြစ်တယ်တရားအထုတ်ဘူးတဲ့ယောဂီများတယ်ဝိပဿနာရှုနည်းကသိနေပြီသားအဲကြောင့်လို့ဗုဒ္ဓနောတိဆိုတာဘာနဲ့ဥမာတော့ဆိုတာအာအိမ်ပေါ့သူကတရားတရားကိုဖြစ်စေတယ်ဝိရိယတရားကိုဖြစ်စေတယ်လောကမှာဖျားဟာကြည်စုရှင်ပဲဖျားပွန့်ထွန်းခဲ့တဲ့အတွက်ကြောင့်မလို့ဖျားပေါ်ခဲ့တဲ့အတွက်ကြောင့်မလို့တရားဟောတာတွေတရားနာတွေကဒီလိုပဲလုပ်ကြတာဖျားတာမပွင့်ခဲ့ဘူးဆိုလို့ရှိရင်ဒီလိုတရားနာခွင့်လည်းမရကြဘူးဗုဒ္ဓသာသနာအကျိုးအကြောင်းတွေအကောင်းအဆိုးတွေကိုသိဖို့ရလဲဖျားပွင့်ခဲ့လို့အဲကြောင့်လို့အမြတ်ဆုံးဖြစ်တဲ့ဖျားရှင်ရဲ့ကျေးဇူးတရားကိုအောက်မေ့တာကိုဘာဖြစ်လို့သမထဆိုပြီးတော့ရှုံချကြတာတို့နော်ကိုယ့်ရဲ့ကျေးဇူးရှင်ရဲ့ဂုဏ်ကိုအောက်မေ့တာဟာကျေးဇူးရှင်ကိုကျေးဇူးဆက်ရရောက်ပါတယ်အဲကြောင့်မလို့သမထဆိုတော့ဗုဒ္ဓနုဒ္ဓိကိုပွားများတဲ့ဟာကိုအပြစ်မပြောကြနဲ့ငရဲကြီးတယ်။ဘာဖြစ်လဲဆိုတော့ဗုဒ္ဓနုဒ္ဓိဘာဝနာကိုပွားများနေတဲ့ပုဂ္ဂိုလ်ဟာဘုရားရှင်ကိုရမြတ်အင်္ဂုတ္တပါဠိတော်မှာဟောတယ်။ဗုဒ္ဓနုဒ္ဓိကိုပွားများနေတဲ့ပုဂ္ဂိုလ်ဟာတဲ့စီတီထိုက်ပါတယ်တဲ့။စီတီယဂရမီဝပူဇာရန်ဟောတည်တဲ့။ဗုဒ္ဓနုဒ္ဓိအရဟံဥမာတမ္မာတမ္ပုံတော်တမ္မာတမ္ပုံတော်ဝိဇာသရဏတမ္ပံတော်ဝိဇာသရဏတမ္ပံတော်သူကတော်လောကဝိတုအနုတ္တရောဒါဆယ်ခုခွဲမယ်ဆိုလို့ရှိရင်ပုရိသဓမ္မတရတိပုရိသဓမ္မတရတိတတ္ထာဒီဝမနုဿာနံတတ္ထာဒီဝမနုဿာနံဗုဒ္ဓောဗုဒ္ဓောဘဂဝါအစရှိသည်ဖြင့်ဘုရားရဲ့ဂုဏ်တော်ကိုပါတဏှိယဖြင့်ပြောမယ်ဆိုလို့ရှိရင်10ပါးအဲ့ဒီ10ပါးကိုဇက်တိုက်ပွားများနေတဲ့
ိုသေးစီတီထိုက်တယ်တဲ့စီတီထိုက်တဲ့အတွက်ကြောင့်မလို့လူနဲ့ဥခက်ပူတော်ထိုက်တယ်နဲ့တရားလဲလာပြီးတော့ရှီခွင့်ရင်ခံထိုက်တာပဲဘယ်ပုဂ္ဂိုလ်မဆိုလာပြီးတော့ရှီခွင့်ရင်လည်းခံထိုက်တာပဲတဲ့ဘာဖြစ်လဲဆိုစီတီကြီးနေတူနေလို့အဲကြောင့်မလို့ဗုဒ္ဓံနုဒ္ဓရိကိုပွားများတဲ့ပုဂ္ဂိုလ်ဟာစီတီထိုက်တယ်မျိုးမကဘူးရန်တော်များမှာဆိုလို့ရှိရင်တဲ့ဗုဒ္ဓံနုဒ္ဓရိကိုအမြဲတမ်းပွားများနေတဲ့ရန်တော်များဆိုလို့ရှိရင်တဲ့တတုသာသနာကရောသာသနာပြုနေတဲ့ပုဂ္ဂိုလ်လည်းခေါ်တယ်။ဩဝါဒပရိကရောမြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာတဲ့ပုဂ္ဂိုလ်လည်းခေါ်တယ်တဲ့။အရိဒဇာနောဇန်တရားတွေကိုမပြောက်ကွက်အောင်ထိမ့်သိမ့်တဲ့ပုဂ္ဂိုလ်လည်းခေါ်တယ်။နော်။ဗုဒ္ဓံနုဒ္ဓရိဟာဟိုးကအပ္ပနာဇန်အထိတော့မရောက်ဘူး။သူကဥပ္ပဇရဇန်အထိတော့သွားတယ်။ဥပ္ပဇရသမာဓိအထိတော့ရောက်တယ်။အဲကြောင့်လို့ဥပ္ပဇရသမာဓိအထိတော့ရောက်ပြီဆိုလို့ရှိရင်ဒါအပ္ပနာဇံတဲ့ဘဝင်ဖို့မခဲရင်တော့ဘူးဉာဏ်တရားကိုရှုပြောင်းလိုက်ရင်ပွားများလိုက်ရောက်သွားပြီသူကဂုံတော်တွေကနက်နဲလွန်းတဲ့အတွက်ကြောင့်ပရမတ္ထတရားဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီမှာအပ္ပနာဇံကိုသူကမဝင်နိုင်ဘူးနက်နဲလွန်းလို့ဖရာရဲ့ဂုံတော်တွေကကြဲပြက်လွန်းလို့နော်လို့အပ္ပနာဇံတဲ့ဘဝမဝင်နိုင်ဘူးအဲ့ဒီဂုံတော်ကိုပွားတဲ့ပုဂ္ဂိုလ်ဟာဒါအရိဒ္ဓဇံတော့ဇံတရားတွေကိုမပြောက်ကွယ်အောင်ထိမ့်သိမ့်တဲ့ပုဂ္ဂိုလ်လို့လည်းခေါ်တယ်အာမောဂရတ္တပိဏံဘုံသတိတဲ့အများရကချွေးနေစားနဲ့လှူတဲ့ဆွမ်းကိုအချင်းကြီးသုံးဆောင်တဲ့ပုဂ္ဂိုလ်တော့မဆိုထိုက်ဘူးတဲ့အကျိုးများအောင်ရွတ်ဆောင်နေတဲ့ပုဂ္ဂိုလ်တော့ခေါ်တယ်ဒါကြောင့်မလို့ဂုံတော်ပွားနေတဲ့ပုဂ္ဂိုလ်များဗုဒ္ဓံတို့ဒီပွားနေတဲ့ပုဂ္ဂိုလ်များမေတ္တာပို့နေတဲ့ပုဂ္ဂိုလ်တရှုတဆိုင်မှတ်နေတဲ့ပုဂ္ဂိုလ်ဝိပဿနာတရားအလုံးလုံးနေတဲ့ပုဂ္ဂိုလ်ဆိုအတူတူပဲနော်အဲကြောင့်မလို့တိုင်းသူပြည်သားအများရကလှူတဲ့ဆွမ်းကိုအကျိုးရှိရှိသုံးဆောင်နေတဲ့ပုဂ္ဂိုလ်အကျိုးများအောင်ပြုလုပ်နေတဲ့ပုဂ္ဂိုလ်လို့လည်းခေါ်တယ်တဲ့အာစေတီယဂရမိဝပူဇာရဟဟောတိစီရီကြည့်လို့ပဲသာသမီဖြစ်တဲ့ပုဂ္ဂိုလ်ဟာဂုံတော်ပွားပြီးတော့တရားထိုင်နေတယ်ဂုံတော်နဲ့ရှုမှတ်ပြီးတော့နေတယ်ဆိုလို့ရှိရင်မိဘဖြစ်တဲ့ပုဂ္ဂိုလ်ဟာအဲသာသမီကိုလာရှိကိုရှိခိုးခံထိုက်တာပဲဘာလို့လဲဆိုတော့ तू ကစီရီကြီးဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီအချိန်ပိုင်းမှာ तू ကပူဇော်ထိုက်တယ်ဒါကြောင့်ဘုန်းကြီးရိတ်တာမှာခဏခဏပြောရတယ်ဝေယဝိဇ္ဇလုပ်တဲ့ပုဂ္ဂိုလ်များကျောင်းမှာရှိတဲ့ပုဂ္ဂိုလ်များကိုတရားထိုင်နေတဲ့အချိန်တွင်းမှာယောဂီများကိုအနှောက်အယှက်မဖြစ်စေနဲ့ဘာဖြစ်လဲဆိုတော့စီရီကြီးတွေနော်အခန်းတိုင်းအခန်းတိုင်းမှာတို့ကစီဒီကြီးတွေရှိတယ်နော်စီဒီတော့မှာမင်းတို့တွားနေကြတယ်လာနေကြတာပြောတာဆိုတာစကားပြောတာဆိုတာတွေအပြည့်မဖြစ်စင်းနေအားကြောင့်မလို့အဲ့ဒါဝင်လည်းပဲအမြဲတမ်းရှိခိုးကြမင်းတို့ရှိခိုးကုသရတယ်စီဒီနေ့အတူတူပဲအဲ့လိုပဲဘုန်းကြီးဆုံးမတယ်ဒါကြောင့်မလို့ဗုဒ္ဓံနုဒ္ဓရဲ့ဘာဝနာဟာအကုန်လုံးအလုံးစုံကိစ္စတော်တော်များများကိုပြီးစီတယ်ဟာဘုန်းကြီးတော့ဒါကိုရဲပါပဲတကားတယောက်ကြောင်းလာတယ်တကားတယောက်ဒါဘုန်းကြီးခဏခဏပြောနေကြပါယောဂီတော်လည်းခုနတရားနာပရိသတ်ပေါင်းသူတော်ကောင်းတော်လည်းတည်တည်ကျင်လွန်းလို့ဗုဒ္ဓံနုဒ္ဓရိရဲ့အကျိုးတခါတယောက်လာတယ်လာတဲ့အခါကျတော့ဘုန်းကြီးတို့ဒီကမ္မထံအကြောင်းမေးတယ်ဗုဒ္ဓံနုဒ္ဓရိကိုသုံးရက်ပွားရတယ်ရက်60မှာမေတ္တာကိုတရက်အတုပမရဏံနုဒ္ဓရိကိုတရက်ပွားပြီးမှတချမ်းနဲ့အာနာပါနကိုရှုမှတ်ရတယ်ဆိုတော့အဲ့လိုပြောတဲ့အခါကျတော့ဗုဒ္ဓံနုဒ္ဓရိကတော့တပည့်တော်ရဲ့ကိုတွေ့ပါပဲတဲ့တပည့်တော်ကငငယ်ရာတဲ့အင်မတန်ဆင်းရဲပါတယ်ဟိုနှထိုးကြီးနေကစာတိရထိုးကြီးနေရပါသူကဘဝဆင်းဆင်းရဲနေရတဲ့ဘဝမှာတပည့်တော်တဲ့ဒီနေ့ကျတော့ဗောဓိတောင်ဆရာတော်ဘုရားကြီးထံရောက်တယ်တဲ့ဗောဓိတောင်ဆရာတော်ဘုရားကြီးတပည့်တော်ငငယ်တုန်းကတော့ဆရာတော်ကြီးဘယ်လိုနေခဲ့ဆိုတပည့်တော်သိတယ်ပေါ့နော်သူကြီးွားတဲ့အချိန်တပည့်တော်သူ့ရှိရောက်သွားတယ်ရောက်သွားတဲ့အခါကျတော့ဗောဓိတောင်ဆရာတော်ဘုရားကြီးသူကမေးတယ်ပေါ့ဟာဆရာတော်ဒါအလုံးသိတဲ့အတိုင်းပါပဲဆရာတော်တအားဟုံးတော့ဘုန်းကြီးဘုန်းကံတွေလည်းကြီးတယ်ပေါ့ဆရာတော်လုပ်တဲ့ကိစ္စတော်တော်များများကိုလည်းပြီးစေတယ်ပေါ့နော်ဆရာတော်အဆောင်ကောင်းများရှိသလားဓာတ်လုံးများရှိသလားပေါ့ဓာတ်လုံးများရှိရင်တပည့်တော်ဆွတ်ပါဆိုပြီးတော့သူကပြောတယ်ပေါ့ပြောတဲ့အခါကျတော့ဆရာတော်ကသူ့ကိုပြန်မိတ်တယ်ပေါ့နော်ဘာဓာတ်လုံးမှလည်းမရှိဘူးအဆောင်ကောင်းဆိုတာကမင်းတခြားမဟုတ်ဘူးကွာအင်းဗုဒ္ဓံနုဒ္ဓရိကိုပွားလို့ပြောတယ်ဗုဒ္ဓံနုဒ္ဓရိပေါ့နော်ဗောဓိတောင်ဆရာတော်ဘုရားကြီးကပြန်တော်မူမူခင်ထိ2006ခုနှစ်အထိမှာဗုဒ္ဓံနုဒ္ဓရိကိုပွားတာဆရာတော်ကြီးပွားတာကအရဟံရဲ့ဘုဒ္ဓရဲ့ဘဂဝါဒီသုံးခုကိုသူကပြင်နေထားပြီးတော့ပွားတယ်အဲ့ဒီမှာပွားတဲ့ကဂရေပေါင်း150တိရှိတယ်သူပွားတာတနေ့ပေါ်တသိန်းရအောင်အမြဲတမ်းပွားတယ်အဲ့ဒါ2006ခုနှစ်အထိကဆရာတော်ပွားတဲ့ခါဂရေပေါင်း150လောက်ရှိတယ်တဲ့နော်အဲ့ဒီလိုပြောတဲ့အခါကျတော့သူလည်းပဲခုနကတော့ဒါဒီမတိုင်ခင်တဲ့သူကခုနကရောက်သွားတာဆရာကြီးရောက်သွားတဲ့အခါကျတော့သူ့ကိုပြောပြတာမင်းငါတော့တနေ့ပေါ်တသိန်းရအောင်ပွားတယ်မင်းလည်းပွားဖို့ဆိုပြီးတော့အဲ့လိုပြောတော့မင်းလိုတဲ့ကိစ္စတော်တော်များများပြီးလိုက်မယ်ဆိုပြီးတော့မန္တရတကားပါဇာတိကတော့နှထိုးကြီးဘက်ကသူကလည်းဆရာတော်ဘုရားအကြောင်းငငယ်ရသိတဲ့အခါကျတော့ဆရာတော်ဘုရားကြီးဘလို့နေခဲ့တယ်အခုနေတာနဲ့တအားကွာချတဲ့အခါကျတော့ဒါဆရာတော်ကမဟုတ်ဖန်းနေတော့မပြောတော့ဘူးဒါအကျိုးတူးရှိလို့ဆရာတော်တကယ်ကိုရစ်ဖြစ်လို့ပြောတာပဲဆိုပြီးတော့ယုံကြည်နေသူပွားတယ်တဲ့ပွားတဲ့အခါကျတော့သူကတော်တော်များများစီးပွားဥစ္စာတွေသူတက်လာတယ်တက်လာတဲ့အခါကျတော့ကားထုတ်လို့ရေးတွေတော်တော်များများလုပ်တယ်မန္တလေးမှာလည်းရှိတယ်ရန်ကုန်မှာလည်းရုံးခွဲတွေရှိတယ်နော်စီးပွားဥစ္စာတော်တော်များများကိုအဆင်ပြေတာ
Asin bi la da name bung yi ma byo do bu no da ka thol lo yin name le ma byo do bu na tu name go da khuna lo ma byo da so chaw nya yaung ma so lo ma byo da bu a yaung lo tu ye ko re go da byo pya de a twa yin la yin de tabi lo a khu a chin ba ni de de ka si yin le ka bo ma buddha no tri ni de de tu shi ma won than lo ni de da ka ma ri ya le phung yi shi chaung ma la bi lo a mye dan song kan ni ja a tu shi ma a lo lo ya da sin chan da de de tu shi ma lo ya da tabi lo do khuna lo ho lo myo phi a le ma shi bu tu a mye dan gung lo ni ni de ka ja do de ho ဟိုဆူတာတွေငေါက်တာတွေဟိုတခါတည်းစီးပွားရေးကိုနေလန်းငါလာနေမအညာမအလောက်ရတာလည်းမရှိဘူးစီးပွားရေးလည်းအလိုလိုနေခုနလိုပဲเนาะလွယ်လွယ်ကူကူနေဖြစ်တယ်ပေါ့မြေခွက်တွေဝယ်ထားတာသူဝယ်ထားတော့ဟိုအပြင်းပြေဝယ်ထားတဲ့ဟာမျိုးတွေအခုချိန်ကျတော့တန်ဖိုးတွေတအားကြီးလာတယ်ပေါ့အင်းစီးပွားရေးမှာလည်းအဲ့လိုအဆင်ပြေသေးတဲ့အကြောင်းခုနလိုပြောပြတယ်သူ့ရဲ့ဝန်ထမ်းတွေသူကိုနိုင်မှာမဟုတ်ဘူး
nalong tuh jauh cina mah tuh tuh jesse go tau lah tuh tni o ngarang bulat tau lah bama ngui tni o ngarang bulat amir ni lah cawam ayat dia teh mili kahjar orang nalove tuh dia ni kau orang lari cingjar orang boda nu tuh tuh penang kemudian ni medan ni boda nu tuh tuh dikat habi lo buah ni kahjar orang medan o buah ni tuh jang tuh mah nalong tuh cile mili orang nalove ku nalong yo garo longwa tuh piang tuh sila tau siapa meluruh no Buddha nudriwa le tuha ta puhare, puhare rajamalu tuha nibiro yemuji nyingza yure chenunga tuma pasamishivu Tawimba aku ada chausana nishivu Nante laoka ma pense yura aku jaro tu adoji kuhuna no siwa usari doro shenivu Tuha biobyare dibiro wa piyajwira bono Dibiro ma piyajya nunga memeyayaro mishivu Tawimba dibiro ma ho pasamishavu no Ho chauma le adu amakandaka pshenivu Ta pongyi chauma teya temiro letui นั่นน่ะคันซ่าได้อาการจ้ะรอจิญูพี่รอจ้องมาคุณว่าเวยเวซ่าลงพี่รอลงอาอยอนุยออาจารย์ยอลงอาเป็นนี่หาดิชื่อเดอะอะมยาจิบ่อะมยาจิบ่เนาะถ้าพุทธานุตริยะจูบาเวเปียวเสียเลยรออะมยาจิชื่อเดติหูโหมาอาการคึกกะละดีแท้มาเวนระติหะปะเทเมยเมยมีพยามีพยาซ้อลงอะนี่มีพยาซ้อลงอ่ะถ้าอารมณ์ติเดแท้มาเวนุยาติมีกัมมามีเอียวริมีแท้มายีกะซ่าจ่าได้อาการจ้ะรอ นะติหะปริเมงะเอมดันฉิเตะคาจารอจีซะเรนิเนตัวจีซะตันจีซะตันเนี่ยคาจารอมีพยาซ้อลงก็จันเนี่ยม้องมาริก็ชีเป็ดไข่หนอบ่บยาม้องอ๋องเป็ดไข่เนี่ยยีม้องอ๋องเป็ดไข่เนี่ยเป็ดเนี่ยคาจารอมีนี่อ่ะกั้นบวรนี่จี้พี่รอนี่เนี่ยคาจารอมีพยาซ้อลงไอ้หลอนี่อ่ะเมียเนี่ยคาตัวตบอจาพี่รอยีนี่ล่ะยีนี่เนี่ยคาจารอมีพยาอ๋อดีแล้วเฉยกันคุณน่ะหลอเมียเนี่ยแล้วเฉยไปตีดิอุ้มมาซ้อพี่รอตะคาเนี่ยสึกซูตัวน่
gan le ji de ka jao sa ka ni ma naw ka ao ka khwe ya hat da bo no chong so de lo khwe hat da hat de ka jao a tain ne me ma kaung mu so bi lo tu ye sa ro the ya ho a sa ho yu bi lo ao ko cha jwe lai da khwe jwe lai da khwe jwe lai da ao ka khwe ya sa de ka chin chin khwe ya ti twa de ti twa da tu a ti lai da di the ma a sait ba bi lo ti de di ni bwe lo de da bu tu le bu tu de da ro so mi bia so lo ma bia a mi bia so lo da ka le kho bi lo me de na lo di so di bwe lo de ba le the da so a sait khat da bo ပါပြီးတော့လောက်လာတော့ဆိုဟိုနာခုနကိစ္စတွေပြောပြတော့ဗောနော်ငါကအသိကိုချစ်လို့ကြီးစားတာအသိကခုနကလောက်အဲ့လောက်ဒီရက်ဆက်အမလားဆိုပြီးတော့တခါတည်းမီးစေတင်မီးရှို့ပြီးတော့တတ်စေးဆိုပြီးတော့အမိန်ချတယ်အဲ့လိုအမိန်ချတဲ့အခါကျတော့မိဖုရားဆောလုံးကဟုတ်လားတရားတော်မှာတရားတော်မှာကျတော့ခုနချစ်ချင်းခုနလောက်ပဲသူမှာအာကိုရမရှိအာကိုရမရှိတဲ့အခါကျတော့ဘယ်နဲ့လုံးတော့လို့ဆိုလို့ရှိရင်ကားစဉ်ဆောက်တဲ့အလု
င်တွင်းမှာ तू อ่ะဘာလဲလို့ဆို7ပါးတီလာဆောက်တည်တယ်7ပါးတီလာဆောက်တည်ပြီးတဲ့အခါကျတော့ तू อ่ะဂုံတော်အနေတိုင်းပွားများပြီးတော့နေတယ်ဂုံတော်တွေကြီးပွားများပြီးတော့နေတာအဲ့လိုဂုံတော်ပွားများပြီးတော့နေတဲ့အတွက်ကြောင့်မလို့ခုနှစ်ရက်ပြည့်တဲ့အခါကျတော့အောက်ကမိတွေနေမှုထားတဲ့ကားစဉ်ကိုတက်ခိုင်းတယ်တံပြားတွေပေါ့နော်တံပြားတွေပေါ့နော်အပေါ်မှာတံပြားတွေတင်ထားတယ်နောက်ကလည်းမိတွေတားထည့်ထားတယ်အရှင်ကောင်းတဲ့အခါကျတော့သူ့ရောအပေါ်တင်လဲတင်ရောသူလဲအဲ့ဒီပေါ်လဲရောမိရတခါတည်းငြိမ်ကြသွားတယ်နော်တခါတည်းချက်ချင်းကိုငြိမ်ကြပြီးတော့မိဟာငြိမ်သွားတယ်နော်အဲ့ဒီတံပြားဟာလည်းအင်မတန်မှအခုနောက်တော့သူ့ကိုအင်မတန်ပူတယ်ဆိုတဲ့ဟာသူတက်မဲ့တံပြားဟာလည်းအခုနောက်တော့ပဲမပူတော့ဘူးတခါတည်းအေးသွားတယ်တဲ့အာနောက်တစ်ချိန်တခါပြန်ပြီးတော့သူ့ကိုတခါပြန်ပြီးတော့ခုနောက်တော့အောက်ဆင်းခိုင်းဆင်းခိုင်းပြီးတော့နောက်တစ်ချိန်ပြန်ကြိုးစားတယ်ပြန်ကြိုးစားတယ်မိအရှင်ကောင်းတဲ့ကသူ့ကိုပြန်တင်မိဒီတခါတည်းငြိမ်သွားပြန်ပြီနော်၃ချိန်တိတိအဲ့လိုလုပ်တယ်၃ချိန်တိတိလုပ်ပြီးတဲ့အခါကျတော့မိဖုရားဆောလုံးကနော်အချင်းလေးကိုသူ့ရဲ့ကံတရားဝတ်ကြွေးပါလို့ဆိုတော့သူသိပြီတိတဲ့အခါကျတော့ငါသည်
ဘဝတန်တရားဆက်ဆက်ကဒီလိုဝွချွေးဒီလိုမီးလောင်ပြီးတော့တရားမယ်ဆိုတဲ့ကံပါလာလေဆောလို့ရှိရင်ဒီတခါတက်တာသူ့ကိုချက်ချင်းမီးကလောင်ကျွမ်းပါစေဆိုတော့အဲ့ဒီကတက်တဲ့အခါကျတော့လောင်ကျွမ်းသွားတယ်နော်သူ့ကိုမသိမချင်းလို့တော့မှာအားကြောင့်မလို့စောစောကဗုဒ္ဓနုဒရီရဲ့အရှင်ကြောင့်တုံးကျင်တိုင်တိုင်တော့လို့ပဲမိဘုံဘုံတက်ပေမဲ့မီးကလုံးဝညင်သွားတယ်နော်ဒါဗုဒ္ဓနုဒရီရဲ့ဘာဝနာရ
ြောတဲ့ဖရာနဲ့တန်ဃာတော်များကိုသာသနာမှာဖရာကိုနှီးမျိုးစုံဒုက္ခပေးခဲ့တယ်။အဲ့လိုနှီးမျိုးစုံဒုက္ခပေးခဲ့တဲ့အခါကျတော့ဝေဒနာနဲ့ကိုးလတိတိအိယာညောင်းသောမှာလဲလျောင်းပြီးနေရတဲ့အချိန်ကျတော့နောက်ဆုံးဖရာကိုတွေ့ကျင်တယ်။ဖရာကိုတွေ့ဖို့ရာဟောကခရာကနေခရာကနေဖရာနေတဲ့တာဝတိပေါ်တခါတည်းသူ့ရဲ့တပည့်တွေရောအကူအညီတောင်းပြီးတော့ဖရာတွေ့ကျင်တယ်။ဖရာတွေ့ကျင်တယ်ဆိုပြီးတော့ဟိုဖះကသူကြောက်နေတာပေါ့နော်ဖះကတခြားအောင်လို့သူဒုက္ခပေးလာခဲ့တာဖះကသူ့အပေါ်မှာဘာမှမပြုံပြန်ခဲ့ဘူးသီးခံခဲ့တာပေါ့အဲ့ဒါဖះကိုသူကြောက်မယ်ဆိုပြီးတော့အဲ့လိုဖះသတင်းသုံးတဲ့တာဝတိပြည်ကိုကြွလာကြွလာတဲ့အခါကျတော့အာလုံတိတဲ့အတိုင်းမှာပဲဇေတဝန်ကျောင်းနေမလန့်မကန်ရောက်တဲ့အခါရေကန်ရှိတယ်အဲ့ဒီရေကန်ရောက်တဲ့အခါကျတော့ဖះရှိကိုရောက်တဲ့အခါကျတော့ခုနလောတန်တန်ရှင်းရှင်းဖြစ်အောင်လို့ကိုလေးတန့်စင်မယ်ဆိုပြီးတော့ရေကန်ထဲကိုဆင်းပြီးတော့ရေချိုးမယ်လို့တဲ့အခါကျတော့အဲ့ဒီမှာမြေမျိုးသွားတယ်ဆိုတော့ဒါအလုံးသိတယ်။အဲ့ဒီမြေမျိုးတာကိုပြောလို့တာမဟုတ်ဘူး။နော်။မြေမျိုးခါနီးမှာနောက်ဆုံးတဖြည်းဖြည်းနဲ့ခြေတော့ကနေတဖြည်းဖြည်းနဲ့အောက်ကိုမြေကြီးအောက်ကိုဆွတ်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 သွားတယ်။အနားမှာလည်းခုနကမကတ်နိုင်ဘူးပူတယ်ပေါ့။အဲ့လိုရောက်တဲ့အခါကျနောက်ဆုံးဒီနားကလေဘင်းနားကိုရောက်တယ်။လေဘင်းရိုးလေးဒီနားကပဲကျန်တော့တယ်။အဲ့လိုတည်းတည်းကြီးတဲ့အချိန်မှာသူဘာလို့တုံးဆိုလို့ရှိရင်ဖះကိုသူစိတ်နဲ့ပန်းပြီးတော့မြတ်စွာဘုရားတပည့်တော်ကြံရှိနေတဲ့အသက်နဲ့တပည့်တော်ကြံရှိနေတဲ့အရိုးတွေနဲ့ဘုရားရှင်ကိုရောမြတ်ကိုတပည့်တော်ပူဇော်ခဲ့ပါတယ်လက်ကမရှိတော့ဘူးလက်ကလည်းအောက်ကိုရောက်သွားပြီနော်အဲ့ဒီဟာလေးပဲစိတ်နဲ့မှန်းပြီးတော့ဘုရားပူဇော်တာနော်စိတ်နဲ့မှန်းပြီးတော့ဘုရားရှင်ကိုရောမြတ်ကိုမျက်စွာဘုရားတဲ့တပည့်တော်ကြံရှိနေတဲ့အသက်လေးနဲ့တပည့်တော်ရဲ့အယိုးတွေကိုမျက်စွာဘုရားကတပည့်တော်ပူဇော်ခဲ့ပါတယ်ဆိုပြီးတော့အဲ့ဒီအချိန်လေးမှာခုနလိုပဲခဏလေးကြာတော့အမြည်သေးဝင်သွားတယ်အဲ့ဒီအချိန်ရောက်ကဘာတသိန်းကြာပြီးအထိတ်တရာဆိုတဲ့ပြည့်စည်ကဗုဒ္ဓဖြစ်လိမ့်မယ်တဲ့ခုနကဘုရားကိုအဲ့လိုစိတ်နဲ့ပူဇော်တဲ့ဟာဝတ္ထုပြည့်စင်းနေတော့မဟုတ်သေးဘူးเนาะเนาะသူတေခါနီးလေးမှာမြည်ကြီးတဲ့အလုံးစုံမြုပ်ခါနီးလေးမှာနော်ကြံရှိနေတဲ့ဟာလေးကသူ့အယိုးနဲ့ဖះဝတောင်းတေစလို့ဇေဒဝန်ကျောင်းကိုသွားပြီးတော့ပူဇော်တာမျိုးမဟုတ်ဘူးเนาะအဲ့ဒီနေရာကနေပူဇော်လိုက်တာအဲ့ဒီအချိန်ကြောင့်တဲ့တော့ကဘာတသိန်းကြာပြီးတဲ့အခါအထိတ်တရပိစေကဗုဒ္ဓဖြစ်လိမ့်မယ်ဖះကဒီအကျိုးကိုမြင်ပြီးတော့သူ့ကိုသာသနာ့ဘောင်ဝင်ရောက်ခွင့်ပေးတာသာသနာ့ဘောင်အကယ်များဒီဝရကိုဝင်ရောက်ခွင့်မပေးခဲ့ဘူးဆိုလို့ရှိရင်ဒီဝရကတိတိနေနာတဲ့ဘဝကိုရောက်သွားနေတယ်တစ်တစ်ကြီးကျယ်တဲ့ဆင်းရဲဒုက္ခကိုခံစားနေတယ်ဒါပေမဲ့လို့သာသနာဘောင်ဝင်ရောက်လာပြီမဲ့နောက်ဆုံးတန်ဝေကရပြီတော့ဖះကိုသူကြည်ညိုသွားလိမ့်မယ်အဲ့ဒီကြည်ညိုတဲ့အရှင်ကနောက်ဆုံးပြည့်စေကဗုဒ္ဓဖြစ်လိမ့်မယ်တဲ့ဒီအကျိုးကိုမျှော်မှန်းပြီးတော့မြတ်စွာဘုရားဟာဟောလို့သူ့ကိုဒီဝရက်ကိုသာသနာဘောင်ဝင်ရောက်ခွင့်ပေးခဲ့ပါတယ်နော်ဗုဒ္ဓနုဒတိအာယုန်နဲ့ဆုံးသွားတယ်ဆုံးသွားတဲ့အခါမှာလည်းအဝေစီကိုတော့သူသွားတယ်ဖះကောင်ကသွေးသိမ့်တဲ့အောင်လုပ်ခဲ့တဲ့တန်ခါးတော်သင်ခွဲခဲ့တဲ့ကံကြောင့်ပြင်တော့မရတော့ဘူး။ဒါပေမဲ့လို့နောင်တော့အချိန်ကြတော့ခုနကပိစိကဗုဒ္ဓဖြစ်လိမ့်မယ်။နော်။ဟိုမှာမြတ်စွာဘုရားရဲ့ကျောင်းတကာဖြစ်တဲ့အနာတပင်တထေးကြီးရဲ့ညီသူဗုဒ္ဓ။အနာတပင်တထေးကြီးရဲ့ကျောင်းရည်စက်ချပွဲမှာသာသနာ့ဘုံဝင်ရောက်ပြီးတော့တရားအားထုတ်ယဟန်ပြုပြီးတော့တရားအားထုတ်တာနောက်ဆုံးယန္တာဖြစ်သွားတယ်။ယန္တာဖြစ်တဲ့အခါကျတော့မေတ္တာဆံဝင်စားပြီးတော့သွန်ခံတဲ့ယဟန်သူဗုဒ္ဓမထေရဆိုတာရှိတဲ့တဂါရမရဲ့အကျိုးများအောင်လို့အဲ့ဒီသူဗုဒ္ဓမထေဟာလည်းပဲဒီတိုင်းပဲကဘာတသိန်းအထက်တုန်းကဖျားပွင့်ခဲ့တယ်အဲ့ဒီဖျားကိုသူ့မှာရသက်ကြီးပေါ့ဗျာရသက်ကြီးဖြစ်ခဲ့တယ်တပည့်ပေါင်း 4,000 လောက်ရှိတယ်အဲ့ဒီတပည့်ပေါင်း 4,000 ရှိတဲ့နေ့ကသူ့တပည့်တွေကဖျားတယ်မှာနီးခံပြီးတော့တရားကျင့်တဲ့အခါကျတော့အားလုံးဟာယန္တာဖြစ်သွားကြတယ်သူကတော့ဖျားကိုကြည်ညိုတဲ့စိတ်ကြီးနေနေခဲ့တာဒါအောင်ချောင်းနေခဲ့တဲ့အခါကျတော့ဟိုတရားအဲ့ဒီဘုရားမှာတော့တရားထူးတရားမြတ်တော့မရဘူးသူတယောက်တည်းမရတာကျန်တဲ့တပည့်တွေကအကုန်ရတယ်ဒါပေမဲ့လို့အဲ့ဒီဗုဒ္ဓနုဒတိရဲ့ဖះပုံမှာကြည်ညိုတဲ့စိတ်နဲ့ဗုဒ္ဓနုဒတိရဲ့အရှင်ကြောင့်ကဘာတသိန်းရှိတဲ့အ낵ကကဘာတည်တဲ့အခါကျတော့ဟုတ်တော့ကဘာ3000ကလက်ပြီမာကြီးပဲလက်ပြီမြမကြီးပဲဇက်တိုက်ဖြစ်တယ်တဲ့ကျန်တဲ့ကဘာ9000ကလူပြီမာဖြစ်လိမ့်လက်ပြီမာဖြစ်လိမ့်အပယ်ဆိုတဲ့စကားသူတစ်ခါမှတော့မချဘူးတဲ့နော်အပယ်ကိုလည်းတစ်ခါမှမရောက်ဘူးနော်အပယ်ကိုလည်းမကြောက်ဘူးစัจจမင်းကအကျင့်80တောင်ဖြစ်တယ်တဲ့စัจจမင်းရအကျင့်80တရားမင်းဖြစ်တဲ့ဘဝလည်းနေတာမဟုတ်ဘူးเนาะဖြစ်ရဘဝမှာလည်းပဲခုနကလောပဲတရားမင်းကခုနကအကျင့်80စัจจမင်းရအကျင့်1000နဲ့เนาะအကျင့်1000ဖြစ်တယ်ဖြစ်ရဘဝမှာလည်းပဲလူချမ်းသာလက်ချမ်းသာဖြစ်တယ်ဖြစ်တဲ့ဘဝမှာလည်းအကြီးကြီးပဲတဲ့အဲကြောင့်လို့အဲ့ဒီအရှင်ကြောင့်မ
မြတ်စွာဘုရားဇေတဝန်အကြောင်းတော်ကိုအနာတပင်တရေကြီးအကြောင်းရင်းစေချပွဲမှာသာသနာပေါ်ဝင်ရောက်ပြီးတရားထုတဲ့အခါကျချင်းချင်းရဟန္တာဖြစ်တာပဲအဲကြောင့်လို့ဗုဒ္ဓံတို့တိဘွားများတဲ့ပုဂ္ဂိုလ်တွေဟာတန်တရာမာယောဒီဘွားမာယောပြိဿုပံမာလဲအကျိုးပေးပါတယ်ဝိပဿနာတရားအလုတ်ကိုလုတ်တော်မယ်ဆိုလို့ရှိရင်မလုတ်ခင်ကလေးကဗုဒ္ဓံတို့တိဘွားများနေတဲ့ပုဂ္ဂိုလ်ဟာတရားမြင်မြန်တတ်ပါတယ်
မဖြစ်ခင်ပဲဟိုစိန်တိတံတတ္တသင်္ချေစိတ်ညံစီပြီးတော့ဖះဖြစ်ကျင်လိုက်တာဖះဖြစ်ကျင်လိုက်တာတော့စိတ်ညံစီခဲ့ရတာပဲကဘာပေါ့ခုနှစ်သင်္ချေကြတယ်တဲ့စိန်တိတံတတ္တသင်္ချေနဝဝါစကသင်္ချေနှုတ်နေဆူတောင်းရတဲ့ကာလကဘယ်လောက်ထိကြာတုံးဆိုလို့ရှိရင်9သင်္ချေတောင်ကြာတယ်တဲ့တသိန်းချီဆိုတာကဘာပေါင်းတသိန်းချီဆိုတာတက်တော့မှာ3140ရှိတယ်ကဘာပေါင်းနေတာမဟုတ်ဘူးเนาะအဲစဉ်းစားကြည့်ပြီးတော့ကဘာတွေကဘာတွေเนาะဒီတကဘာထဲမှာပဲဘဝတွေကမြောင်များစွာအများကြီးအဲ့ဒီလိုကဘာတွေကအများကြီးမရင်မတွက်နေအောင်များတယ်เนาะနဝဝါစကသိန်းချီရနောက်ဆုံးဗျာရိရပြီးတဲ့အခါကျတော့နောက်တော့4သိန်းချီနဲ့ကဘာတသိန်းကြတယ်အဲကြောင့်လို့ဖျားတဆူဖြစ်ဖို့ရအနည်းဆုံးကဘယ်လောက်ကြတော့သိန်းချီ20နဲ့ကဘာတသိန်းကြတယ်စိတ်နဲ့နှလုံးမှန်းပြီးတော့ဆူတောင်းရတာဘယ်လောက်ကြတော့9သိန်းချီကြတယ်နှုတ်နဲ့ဆူတောင်းရတာဘယ်လောက်ကြာတုံး9သိန်းချီကြာတယ်16သိန်းချီရှိသွားပြီเนาะအ ਨੇ ဆုံးခုနတော့ဗျာရည်ရပြီး4သိန်းချီနဲ့ကဘာတစ်သိန်း7သိန်းချီနဲ့ကဘာတစ်သိန်း16သိန်းချီနဲ့ကဘာတစ်သိန်းကြာတယ်เนาะဒါကပညာတိကဖျားဖြစ်တဲ့အတွက်ကြောင့်မလို့4သိန်းချီနဲ့ကဘာတစ်သိန်းကြာတယ်အဲ့တော့တတ္တဝါတို့ရဲ့အကျိုးအတွက်ဘုရားဘောင်းများစွာပေးဆက်ခဲ့ရတာเนาะဖျားမဖြစ်ခဲ့တဲ့ကအဲ့ဒီစိတ်ထားမျိုးကိုဒီစိတ်ထားမျိုးပဲကြီးညိုစရာကောင်းလာပြီဒါဗမာပြည်မှာတောင်မှကြည့်အများအကျိုးကိုလှုပ်သွားတယ်ဆိုတော့ကိုချော့အောင်ဆန်းเนาะကိုဂျိုးဆွန့်ပြီးတော့ခုနလောအများအကျိုးကိုတန်းပြီးအကျိုးကိုလှုပ်သွားတယ်ဟာเนาะအားလုံးကကြည်ညိုကြတယ်လေးစားကြတယ်အတူယူကြတယ်ဘုရားရှင်မှာတော့အဲ့လိုမဟုတ်တလောကလုံးအတွက်เนาะဘောင်ချင်းချင်းလေးမဟုတ်တနိုင်ငံတည်းအတွက်မဟုတ်ဘူးတကဘာလုံးအတွက်မဟုတ်ဘူးတလောကလုံးအတွက်เนาะတလောကလုံးချမ်းသာဖို့အတွက်ဘုဒ္ဓလောကေသမုတ်ပန်တော်ဟိတယသဗ္ဗပါဏိနံဆိုတော့တလောကလုံးအတွက်သူကစိတ်ကထားတာဟွန်းတတဝအားလုံးတို့ဒီခုနလိုဆင်းရဲဒုက္ခမှာလွတ်မြောက်ကြပါစေ။ဗုဒ္ဓမောနိယံ၊တိန်တော်ဒါရိယံ၊ဗုဒ္ဓမောဇိယံဆိုရည်ရွယ်ချက်၃မျိုးနဲ့ဖျားဖြစ်ခုနလိုရောက်ရှိကြရတာ။အားကြောင့်မလို့ဖြစ်ရဖြစ်ရဘဝမှာလည်းပေးဆက်ရတာဒီအများကြီးမျက်လုံးကိုလှူခဲရတယ်၊အသက်တွေလှူခဲရတယ်၊ဒါတွေလှူခဲရတယ်၊သမီးတွေလှူခဲရပါတယ်၊အင်မတန်ချစ်ပါတယ်ဆိုတဲ့ဇနီးမယားတွေကိုလည်းလှူခဲရတယ်နော်။ကို့အသက်ကိုလည်းလှူခဲရတယ်၊စီးပွားဥစ္စာလှူခဲရတဲ့ဘဝတွေအများကြီးပဲ။အကြောင်းလို့ဖျားတဆူဖြစ်ဖို့ရလည်းမနေဘူးဖျားဖြစ်ပြီးတဲ့အခါကျတော့လည်းပဲကိလေသာကင်းစင်နေမှုတဲ့ခါကျပိုးပြီးတော့ချင်းညိုစရာကောင်းတယ်ဖျားရဲ့နာကျင်ဆိုတာတဏှာကြီးကြော်ကြော်လောက်ပဲရှိတယ်ကျန်တဲ့ချင်းကအလုံးလုံးပြီးတော့နေရတာမြမတွေအတွက်အလုံးလုံးရတယ်နတ်တွေအတွက်အလုံးလုံးရတယ်လောကကြီးအတွက်အလုံးလုံးရတယ်နော်အကြောင်းလို့ဟိုကြွတ်ထိုက်တဲ့ပုဂ္ဂိုလ်တ attva မှန်သမျှအဝေးကြီးမှာရှင်အဲ့ဒီနေရာကြွားပြီးတော့သွားရတယ်တော်တော်နဲ့မသိဘူးဆိုလို့ရှိရင်အိန္ဒိရေဆောက်အောင်ပြီးတော့အိန္ဒိရေညီအောင်ဆောက်ပြီးတော့သိခံပြီးတော့တခါတည်းမြတ်စွာဘုရားဟောတော့ဆောက်အောင်ပြီးတော့အဲ့လိုခုနလိုပဲဟိုတိမ့်တွင်းတိမ့်တွင်းပြီးမှတရားတွေဟောခဲ့ရတယ်အဲ့လိုဒီလိုကြည်ညိုစရာကောင်းတဲ့ဖရာဒီလိုဟောခဲ့တဲ့အတွက်ကြောင့်မလဲယောဂီတော်ဘုန်းကြီးတော်ကခုနလိုသိရတာယောဂီတော်ကိုပြန်ဟောတယ်ဆိုတာဘုန်းကြီးဟောတယ်ဆိုတာလည်းပဲဖရာရဲ့ကျေးဇူးတွေပဲဖရာဟောခဲ့တာကိုတစ်ဆင့်တစ်ဆင့်လက်ဆင့်ကမ်းတင်လာပြီးတော့ပြန်ဟောနေတာဖရာကမပွင့်လာဘူးဆိုတော့ကြည့်ဒီလောကကြီးကအမောင်တိကြသွားတယ်ဒီလိုလည်းသိမှာမဟုတ်ဘူးဒါကြောင့်မလို့အင်မတန်ကျေးဇူးကြီးမားတဲ့ဖရာရဲ့ဂုဏ်တော်တွေကိုအောက်မေ့တဲ့ပုဂ္ဂိုလ်များဟာလည်းပဲခုနလိုပဲမရေမတွက်နိုင်သောအကျိုးတရားကိုရတယ်ဆိုတာဒါယောဂီများတရားတရားနာပရိသတ်များအားလုံးယုံကြည်ပါเนาะတမထဆိုပြီးတော့မရှုတ်ချကြပါနဲ့တမထဆိုပြီးတော့အထင်မသေးကြပါနဲ့ဝိပဿနာအလုပ်ကိုလုပ်တဲ့နေရာမှာသွားတဲ့နေရာမှာလည်းပဲဂုဏ်တော်ပွားများထားတဲ့ပုဂ္ဂိုလ်ဟာအင်မတန်မှခရီးရောက်ပါတယ်ပိဿုပံဘုရားမှာလည်းလောကီစီးပွားရေးကြီးပွားရေးကိုလည်းအဆင်ပြေစေပါတယ်နော်ကျမ်းမာရေးတော်တော်များများကိုလည်းအဆင်ပြေစေပါတယ်အဲ့ဒီဗုဒ္ဓတော်သတိအကြောင်းပြောမယ်ဆိုလို့ရှိရင်ဒီလိုတစ်ခါနေပြီးမှမို့အများကြီးပေါ့နော်ပြောစရာတွေကအများကြီးရှိတယ်ဒါတော့ဗုဒ္ဓတော်သတိဒီလောက်ဆိုရင်ကျင်တယ်ဒါကယောဂီတော့ဖျားကြည်ညိုတဲ့အောင်ပြောတာနော်ပြီးရတဲ့အခါကျတော့မေတ္တာနော်မေတ္တာအကြောင်းမေတ္တာဆိုတာတော့ဟုတ်လားပြောကြတာပဲပို့ကြတာပဲနှုတ်နဲ့ဟုတ်လားလင်္ကာတွေရွတ်ပြီးတော့ပို့တဲ့နည်းလည်းရှိကြပါတယ်အဲ့တော့ဘုမေတ္တာတော့ကိုရွတ်တဲ့နည်းလည်းရှိပါတယ်ပို့ပြီးတော့ထိရောက်တဲ့နည်းကတော့စိတ်แท้ကနေလှိုက်လှိုက်လဲလဲပွားများတဲ့ဟာမှပို့ကပို့ပြီးတော့တမာတိဖြစ်တယ်ခုနကတော့ပါဇက်ကနေနှုတ်ကနေကျမ်းမာပါစေချမ်းသာပါစေပြောလို့မရဘူးလားရပါတယ်ဒါကကုသိုလ်လောက်ဖြစ်ပါတယ်ဒါပေမဲ့လို့ခုနကတော့ထိရောက်တဲ့တမာတိရဖို့ကြတော့စိတ်แท้ကနေကိုချင်းစာစာနာတဲ့စိတ်ရှိရတယ်တနေ့သုံးခါဥတရားဖြင့်ချက်ကထမင်းကျွေးမွေးခြင်းထက်မယွင်းစင်စစ်노တညစ်စာကျင့်သုံးခါမြတ်မေတ္တာပွားများကြိုးကြည်မသည်ဖရာမြတ်စွာဘိန်ခွန်းသည်
ပြရှင်ကိုယ်တော်မြတ်မေတ္တာရဲ့အကျိုးကိုအဲ့လောက်ဆောင်ပေးပြီးတော့ဟောပါတယ်နော်မေတ္တာဆိုတဲ့နေရာမှာယောဂီများကတော့တဘောပေါက်နေတဲ့ဟာတော့ခုနကလိုလင်္ကာရရွတ်ထားတယ်တော်တော်များများပေါ့လေနော်မေတ္တာတော့ကိုရွတ်ထားတယ်ဒါဒီဟာလည်းပဲကုသိုလ်တော့ရပါတယ်ဒါပေမဲ့ပို့ပြီးတော့ထိရောက်တယ်ပို့ပြီးတော့ကိုယ်လည်းပဲချမ်းသာစေခြင်းတယ်သူတို့ဘာကိုလည်းပဲပို့ပြီးတော့နော်ချမ်းသာစေခြင်းတယ်ဆ
ကိုယ်ကိုယ်ရင်ချမ်းသာတာထားအရင်ဆုံးပို့တဲ့ပုဂ္ဂိုလ်မိမိကိုယ်ရင်ချမ်းသာပါတယ်မိမိကိုယ်တိုင်လည်းပဲအတော်ကြီးကိုချမ်းသာတယ်မိမိကိုယ်တိုင်ချမ်းသာလာမှလည်းပဲငါလိုပဲတရားအလုံးလုပ်သွားတာအဆင်ပြေတာနေရထိုင်ရတာလည်းပဲအင်မတန်ချမ်းသာတာကိုကျင်းစာစာနာတဲ့စိတ်ပေါ့ဗျာလွယ်လွယ်ကူပြောတော့မိမိကောင်းတာဖြစ်ခြင်းတလို့သူတို့ဘာတွေကိုလည်းပဲကိုနေထပ်ထူထားပြီးတော့ ကိုယ်ကိုယ်နဲ့မိမိကိုယ်နဲ့ကတကယ်ကျမ်းမာခြင်းတလို့သူတို့ဘာတွေကိုလည်းပဲကိုနေထပ်ထူထားပြီးတော့တကယ်ကျမ်းမာစီလို့တဲ့စိတ်ထားမျိုးရှိရမယ်ချမ်းသာကြပါစေဆိုရင်မိမိကိုယ်နဲ့ကလည်းပဲတကယ်ချမ်းသာခြင်းနဲ့သူတို့ဘာကိုလည်းပဲအဲ့လိုချမ်းသာစီခြင်းနဲ့စိတ်မျိုးနေပို့ရမယ်နော်ဘေးရန်ကင်းကြပါစေဟောလောကအလုံးလုံးတဲ့နေရာမှာအနောက်ရှေ့ကင်းကင်းအန္တရာယ်ကင်းကင်းဘေးရန်ကင်းကင်
ตุยะสัญญ์เบหาโดตาเนาะอาจารย์มะโลไล่ๆเลๆมาตายะทานิยะพุทธะมายุตาเอกพุทธะมนุเรขิเตโหกู้เยตาตมี้โหฉิดตะโลตัตวะริอภอมาเลยเวอะริฉิดเสกิเมตตาปูยามะธรรมเมตตาสิตาเนาะธรรมตมาริผิดตาอะริเมตตาอาจารย์โหดาพุ่นนี่ดากูรวยเลดิมาอะเชิงอยู่ภิโรเนเนเปียวบ่าวมะพุ่นนี่โหตังเงินจีนสิเดพุ่นนี่ตะบาเอ้พุ่นนี่ตะบาเนาะ ဒုက္ခရောက်တာပါဒုက္ခရောက်တာဆိုငွေကြီးနေပတ်သက်ပြီးတော့ဒုက္ခရောက်တာအဲဒီဒုက္ခရောက်တာကဘုန်းကြီးရှိကိုလာတဲ့တဂရမတွေပေါ့ဗျာတဂရမယင်းနိကြတယ်ယင်းနိကြတဲ့အခါကျတော့တယောက်ကပတ်စံချီးတယ်ပတ်စံချီးတဲ့အမောက်ကတော်တော်များပါတယ်ရာချီးပြီးတော့ချီးတာပေါ့သိန်း400ပေါ့နော်သိန်း400ပမာပြီးမှဒါသိန်း400ပေါ့ပြီးခဲ့တဲ့2000နဲ့အဲဒီနေ့ဆောင်းတော့2000တစ်ဆယ်ခုနှစ်က2000တစ်ဆယ်ကပြီးခဲ့တ
ချိန်မှာလာပြီးတော့ပတ်စံချိနေပြီတဲ့ရှင်ဗျာအဲတပီတော့သူ့ကိုပတ်စံချိလိုက်မလားလို့ပြီးတော့ဘုန်းကြီးကလည်းချိလိုက်ပါလားပေါ့ရှင်ဗျာတာဝန်ယူသလားပြီးတော့ဟောတာဝန်ယူပါတယ်ပေါ့အဲ့တော့တာဝန်ယူရှင်ဗျာလက်မှတ်ထိုးရလိမ့်မယ်ဆိုတော့ထိုးပါတယ်ဆိုပြီးထိုးတော့လက်မှတ်လွယ်လွယ်ကူကူထိုးလိုက်တာနော်ဘာမှမသိဘူးဘုန်းကြီးကတော့မှပေးမယ်လို့လည်းထင်လို့ပေါ့နော်ဘုန်းကြီးစိတ်ပေါ့ဘုန်းကြီးဆိုတာလူမှုရေးသိသိတာမို့နားလည်တာမို့နော်လူတွေအကြောင်းကိုသိသိတာမို့ဘူးအဲ့တော့ကျုံတာဝန်ယူရဆိုတော့ထိုးလိုက်တာ3လအဲ့ဒီနေရာမှာစိန်လက်ကောက်ဒါတကယ်ဖြစ်ရနော်ဒါနေရနေလိမ့်စာဘုန်းကြီးခုနကလောမပြောတော့ဘူးဟိုအဲ့ဘုန်းကြီးကိုခွန့်တောင်းတာအရှင်ဘုရားအကြောင်းကိုတပည့်တော်တရားထည့်တဲ့အခါယောဂီကြီးအာတက်စီအောင်တပည့်တော်ထည့်ပြောခြင်းနဲ့ဆိုရင်မပြောပါနဲ့ခွာရှက်စရာကောင်းလို့နော်အားကြောင့်နာမည်နဲ့လိမ့်စာကိုတော့ခုနကဘုန်းကြီးမပြောတော့ဒါဘုန်းကြီးနေတကယ်ချင်းမှာဟိုပိဋကနှစ်ပုံခွဲအောင်မိသားပါအဲ့အဲ့ဒီဆက်မလုပ်တော့သူရက်ထားတယ်အမန်လေးကမန်လေးမှာအတူတူနေခဲ့ကြတဲ့တကယ်ချင်းတွေပေါ့ငငယ်ကစာသင်သားဘုရားဘုန်းကြီးတဲ့ဟိုနဝါသုံးဝါတော့ကြီးတယ်အကြောင်းထိုင်နေတဲ့ရန်ကုန်တိုင်းထဲမှာပဲကြောင်းထိုင်နေတဲ့အခါကျတော့အဲ့လိုဖြစ်ကြုံတော့တယ်ကြုံတဲ့အခါကျတော့3လလောက်တော့အတိုးတက်သေးတယ်အပေါင်ခံကစိန်လက်ကောက်သိန်းတရာတယ်တဲ့အသိန်းတရာပါတော့ဗျာအဲ့ဒါနဲ့အပေါင်ခံပြီးတော့ပတ်စံသိန်းလေးရချီတယ်ချီတဲ့အခါကျတော့ဘုန်းကြီးကလည်းလွယ်ကူပဲလက်မှတ်ထိုးတယ်လက်မှတ်ထိုးခဲ့တဲ့အခါ3လကြာတဲ့အခါဟိုကပျောက်သွားပြီဘယ်ရောက်သွားမှမသိတော့ရောက်သွားပြီချီတဲ့ပုဂ္ဂိုလ်ကပျောက်သွားပြီပျောက်သွားတဲ့အခါကျတော့ဘုန်းကြီးကလာပြီးတော့ပြောတယ်ပေါ့လာပြီးရှင်ပြားဘယ်နှလုံးမလုံးပေါ့ရှင်ပြားတောင်းပေးဆိုတော့သူကသွားပြီးတော့ပြောပြတယ်အဲ့ရောက်တော့ကဟိုကမရှိတော့ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်အမျိုးသမီးချိတာအမျိုးသမီးယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ပြောတယ်ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်သွားပြောတဲ့အခါကျတော့တကားကြီးအမျိုးသမီးကအဲ့လိုလိုချိတယ်ကျုပ်တကမကျုပ်တကမရှင်ပါပေါ့အဲ့ဒါတကားကြီးဖက်နေလို့မလို့ဆိုတော့အဲ့ဒီကိစ္စမှာတပည့်တော်မပါဘူးလေအရှင်ပြပါအရှင်ပြလို့ကအရှင်ပြတာဝန်ယူထားတာဟုတ်လားအရှင်ပြခံတော့ဆိုတော့ဟိုကလည်းအဲ့လိုပဲပြန်ပြောလိုက်တယ်အဲ့လိုပြောတဲ့အချိန်မှာအဲ့ဒီဘုန်းကြီးအတော်ကြီးစိတ်ညစ်သွားတယ်စိတ်ညစ်တဲ့အခါကျတော့ဟိုဘက်ကလည်းဒေါသထွက်နေတဲ့အခါကျတော့တရားဆွဲမယ်ထောင်ချမယ်လို့လို့အလားဘုန်းကြီးကဟိုမှာအန်ဆူတန်းကိုခေါ်တယ်ဘုန်းကြီးထောက်ကျမ်းနေလာတယ်သဝနာအဲ့လိုလာခဲ့အောင်ဥဇဝနာပေါ့လာခဲ့ပါအောင်တော့အာလာခဲ့ဆိုတော့သူပြေးတယ်အကြောင်းအထိမလာဘူးသူကအကြောင်းအထိမလာဘူးမြို့ထဲကိုလာခဲ့ပါဟိုကပတ်စပို့ရုံးရှင်းထားပါဘောနော်အဲ့ဒီအဲ့ဒီကလာခဲ့ပါအောင်ဆိုတော့လာသွားတယ်သွားတဲ့ခါကျတော့တနည်းခေါ်ပြီးတော့ပြောတယ်ငါပြဿနာတက်နေပြီတဲ့ဘာပြဿနာတက်တယ်ဆိုတော့ငွေကြေးကိစ္စဟာငွေကြေးကိစ္စဆိုအရှင်ပြဘာဖြစ်တာတော့မလို့ကုညီနိုင်လို့ချင်းတပြီတော့ကုညီနိုင်ဘာဆန်ဘာဆန်များသလားများတယ်လားသိန်း90လောက်လားဆိုတော့ပြောတော့ဘေကမလုံးဘူးများတယ်သင်္ကန်းလောဘာလို့လဲဆိုတော့သိန်း400ဝိုက်ဆိုတော့
ကိုက400ဆိုတော့လန့်တော့တော့ဗောနော်400ဆိုတော့ဟွက်ဆိုရှင်မြတ်ပစ္စံရှိလို့လားဆိုမရှိလို့ဗောကွာတဲ့ငါငါထောင်ချတော့မပြောငါထောင်ချရတော့မယ်ဟာရှင်မြတ်ဘယ်လိုဖြစ်လဲတော့တရားဆွဲမယ်ဖြစ်ပြီတဲ့ငါထောင်ချတော့မထောင်ချရင်ငါရှက်စရာကြီးတဲ့ခုနော်ဗောနော်ငါငါဆွဲချချပြီးတော့တရားမလားမသိတဲ့ငါဗောနော်ဟာမလုံနေရှင်မြတ်အဲ့လိုတော့မလုံပါနေဗောနော်ဆွဲချပြီးတော့ရှင်မြတ်မသိနေပို့ဆိုးနေမယ်ဗောနော်အဲ့လိုဖြစ်တော့မလုံပါနေတော့ရှင်မြတ်တခုခုဖြစ်ရင်တပည့်တော်ရှင်လာခဲ့တော့ဆွဲချချမယ်ဆိုလို့ရှိရင်တပည့်တော်ရှင်မှာချကျောင်းမှာလုံမှာဆိုလို့နော်တပည့်တော်ရှင်မှာပဲလုံဆောင်ပြီးတော့တားလို့ရအောင်ဗောနော်အဲတပည့်တော်ဖုံးဆက်ပြီးတော့ခေါ်အဲ့တော့သူကပြောတဲ့အခါကျရှင်ပြကွာဘာလို့တော့ကိုကနားမလဲဖက်နေဘာလို့ရှောင်းလို့ရဆိုတော့ကိုကလည်းကိုထက်ကြီးတယ်ဟောဟိုဘိုလ်လဲကရုဏာတော်တော်ဖြစ်လို့သူကငေါ့တာငေါ့တဲ့အခါကျတော့မြည်ကြည့်ကြတယ်ငါအားငယ်လို့မင်းခေါ်တော့ကွာမင်းကငါလှန့်ငောင်းနေတယ်ဟောတတိယတော့လည်းဟောအရှင်ဘုရားဟောနော်ဟိုကရုဏာတော်တော်ဖြစ်ပြီလို့ပါအဲ့ဒါနေမပူပါနေလို့ရှင်ဘုရားအဲ့မေတ္တာပို့ပါဟောနော်ရှင်ဘုရားလည်းစာတက်ပေးတတ်ပေးတတိယတော့တက်တက်နေတာမေတ္တာပို့မေတ္တာပို့လို့သူ့ကိုပို့လို့မရဘူးဆိုလို့ရှိရင်မေတ္တာတုတ်ကိုအမြဲတမ်းယွတ်နေရှင်ဘုရားဒုက္ခရောက်ပြီဒုက္ခနဲ့တကယ်ရင်ဆိုင်ပြီဆိုတော့ရှင်ဘုရားဟာရှင်ဘုရားအာကိုရာဒါပဲရှိလို့လေဒီချိန်ကျရင်ဘုရားနီးကိုရှင်ဘုရားတော့ရတော့မယ်ရှင်ဘုရားမှာယောနိုင်ဖို့ပတ်စံလည်းမရှိဘူးဆိုတော့ရှင်ဘုရားဘုရားနီးကိုတော့ရတော့မယ်ဆိုတော့အဲ့ဒီကျန်တဲ့ချိန်မေတ္တာသူ့ကိုမေတ္တာများများပို့ပါနှစ်ယောက်စလုံးကိုမေတ္တာပို့နှစ်ယောက်စလုံးကိုမေတ္တာပို့ဆိုတော့အဲ့ဒါသူ့ဟာမေတ္တာပို့တယ်သူ့မှာတော့အခက်ခဲကကြုံလာပြီလေကြုံလာတဲ့အခါကျတော့မေတ္တာမှတပါးသူ့မှာခုနလိုပဲအာကိုရာမရှိတော့ဘူးဟေးအစလုံးကိုမေတ္တာပို့တယ်အဲ့လိုမေတ္တာပို့မေတ္တာတော့လဲရွအားတဲ့ချင်းမေတ္တာတော့ရွနေတာသူ့မှာဗဇက်ကွာလကားမထားဘူးအများထဲမှာတွွတ်တွွတ်နေဖြစ်နေကျန်တဲ့ချင်းမှာတော့ခုနကလေမေတ္တာကြီးကြီးတောက်လျှောက်ပို့နေတော့နိုးတဲ့ချင်းမှာထားပြီးပို့တယ်အဲ့ဒီချင်းမှာဖုန်ကြီးကြီးလည်းလာတယ်တဲ့ဖုန်ကြီးကြီးကိုခေါ်လာပြီးတော့ရှင်ပြဘာဖြစ်တယ်ပါရာစီကဘာလဲဆွတ်ဆွဲပေါ့ဗျာရှင်ပြလူချွဲတော့ဗျာဒါရှင်ပြလိန်လယ်မှုပူပေါင်းကြံစီမှုဆိုပြီးတော့ခုနကတော့ပြောတော့စိတ်တွေလည်းအတော်ညစ်ရပါတယ်သူနော်နောက်တစ်ခါလာနောက်တစ်ခါလာပြဿနာရှာတော့ဒုက္ခမြာလဲခုနကအတော်ကြီးပို့ဒုက္ခရောက်ပါတယ်အဲ့လိုနေနေလာတော့သူ့ကိုဟိုတိုးတိုးပြီးတော့လှုပ်တယ်ပေါ့မေတ္တာလည်းပို့တယ်ထိုင်ပြီးတော့မေတ္တာပို့တယ်နေလည်းလှုပ်တယ်ကျန်တဲ့ချိန်မှာလည်းမေတ္တာရွတ်တယ်မေတ္တာရွတ်ပြီးတော့သူသစ္စာပြုတာပေါ့သစ္စာပြုတာသူကျမ်းမှာမလို့ချမ်းသာပါသေးပေါ့သူ့ပေါ်မှာဟိုဗောဗျာတတ်တွေ့မှတ်တွေ့တွေပေါ့ခုနကတော့ပဲအဲ့လိုဖြစ်နေတဲ့ဒေါသတွေလည်းပြေးအေးပါသေးပြေးကြောက်ပါသေးပါသေးဆိုပြီးမေတ္တာတွေပို့ရောင်းချင်းကြတော့နောက်15ရက်လောက်ကြာတဲ့အခါကျတော့ဘုန်းကြီးကိုမေတ္တာအဲဘုန်းကြီးကိုဖုံးဆက်တယ်ဦးဇော်တာနည်းနည်းအခြေအနေတော့နည်းနည်းထူးခြားတယ်ပေါ့နော်ဟိုဘုန်းကြီးကြီးခေါ်ပြီးတော့လည်းမလာတော့ဘူးပေါ့နော်ပြဿနာတော့မရှာတော့ဘာမှတော့မပြောသေးဘူးပေါ့နော်အခုတော့ခုနကတော့သူ့ကိုပြဿနာမရှာတော့ဘာမှတော့မလုပ်သေးဘူးဒါပေမဲ့လို့ခုနကတော့မယုံတော့မယုံအောင်သေးဘူးပေါ့နော်ဒီနေ့ကျတပည့်တော်လာတော့ပြဿနာတော့လာချင်တပည့်တော်ခံရလိမ့်မယ်ဆိုပြီးတော့အဲ့လိုပြောတယ်ရှင်ဘုရားရှင်ဘုရားတပည့်တော်အရင်တော့ကဖြစ်တဲ့ကိစ္စဘုန်းကြီးမှလည်းဖြစ်ခဲ့ဘူးတယ်ပေါ့နော်အဲ့ဒီလိုတော့မဟုတ်ဘူးငွေချီးတာတော့မဟုတ်ဘူးသိလားကျုံခဲ့ဘူးတယ်ကျုံခဲ့ဘူးတဲ့ဟာကိုတပည့်တော်လုပ်တဲ့နည်းလဲရှင်ဖျားသိသားပဲဥမာကြောက်ခဲလေးရတာအာယုံပြုတ်လို့မရဘူးဆိုလို့ရှိရင်ဒီနေရာဒီကြောက်ခဲလေးရတာမဖြူဆိုမဖြူပေါ့မနီဆိုမနီပေါ့ဗျာမနီလို့ဆိုဒီကြောက်ခဲလေးကိုကြည့်ပြီးတော့သူ့မျက်နှာမြင်အောင်ကြည့်ပြီးတော့အမြဲတမ်းမေတ္တာပို့မေတ္တာပို့ပြီးတဲ့အခါကျတော့ရှင်ဖျားမေတ္တာတုတ်ကိုလည်းရေးကိုမေတ္တာတုတ်ကိုလည်းအဲ့ဒီမေတ္တာမြတ်စွာဘုရားရဲ့နော်တော့ရွှေနှုတ်တော်ထွက်ဓမ္မဆင်းဖြစ်တဲ့မေတ္တာတုတ်ပြိသည်အီယီ၌ဒီပါစီရေးကိုလည်းပဲပြောလို့ဒီခွက်လေးနေပေါ့မေတ္တာတော့မေတ္တာရည်ပေါ့ဒါပြိယွတ်တာပေါ့ဒီလိုလှည့်လည်ပြီးတော့လက်ညှိုးလေးနဲ့ထဲထဲပြီးတော့ယွတ်ခဲတာပေါ့ဒီလိုလုံခဲပြီးတော့ယွတ်တယ်ပြိယွတ်တဲ့ထက်မှလည်းထုံးစံရှိပါတယ်ဒီလိုလေးလုံးပို့ပြီးတော့အာနိသင်ရရမှာပေါ့နော်အဲ့လို38ခေါက်လောက်ယွတ်ပြီးတော့ရှင်ဘုရားခဏခဏမေတ္တာပို့အာယုံပြုတ်လို့မရရင်ဒီကြောက်ခဲလေးဟာဘယ်သူဆိုပြီးတော့နော်အာယုံပေါ့အဲ့တော့တမထနေပြန်မှာပြဉ္ညက်ကိုနိုင်တာတမထပဲနော်တမထသူကတော်တော်များများလောကီတွေကပြဉ္ညက်နေပြန်မှာရှိတယ်တမထဆိုတော့ပြဉ္ညက်ကိုပိုင်အောင်လုပ်တာတမထပရမတ္ထသဘောတရားကိုပိုင်အောင်လုပ်တာကဝိပဿနာပဲเนาะတကူးဆိုတာလည်းဟဲ့တာပြဉ္ညက်ထဲမှာပါတယ်လူတရားဖန်ဆင်းတဲ့တထောင်ဖန်ဆင်းတဲ့ဆိုတာတကယ်မရှိတော့အရှိလုပ်တာပြဉ္ညက်ပဲเนาะပြဉ္ညက်ကိုနိုင်နေရင်ခုနလိုပဲပိုင်တော့တာပဲတော်တော်များများအားကြောင့်မလို့သူ့မှာတော့ပွားများတဲ့အရှင်ကကြာလာတဲ့အခါကျတော့ခုနလိုပဲအားတဲ့ချိန်အဲ့ဒီကြောက်ခဲလေးကိုမေတ္တာရည်ဖို့ဗျာပြောနေအဲ့ဒီမှာစိန်ထားလိုက်တယ်ကျမ်းမှာပါသိချမ်းသာတယ်တန်းချင်းချင်းတော့ချောင်းမေတ္တာတွေပို့နေတာသူ့ကိုအေးမြပါစေပေါ့အမှန်တော့အဲ့လိုပို့ပို့နေတဲ့အခါကျတော့နောက်15ရက်လောက်ဆိုတော့ဘုန်းကြီးကိုဖုံးဆက်တယ်ဦးဇော်ဝနာထူချတယ်ပေါ့အဆင်ပြေတယ်ပေါ့နော်အဆင်ပြေတယ်ဘယ်လိုလဲအဆင်ပြေတော့ဆိုတော့ကျောင်းဝင်လာသွားတယ်ပေါ့ကျောင်းဝင်လာပြီးတဲ့အခါကျတော့တပည့်တော်လာပြီးတော့စင်လက်ကောက်သင်းတရားနဲ့တပည့်တော်လာလှူသွားတယ်ဟာဘယ်လိုများလာလှူသွားတာဆိုတော့မဟုတ်ဘူးတဲ့အဲ့ဒီစင်လက်ကောက်သင်းတရားကိုအိမ်မှာမထားချင်လို့တဲ့နော်ဟောကောင်မရဲ့ဟာကိုလည်းအိမ်မှာတပည့်တော်မထားချင်စက်တည်းရေမရှိဘူးပေါ့နော်အဲ့ဒီဟာကိုအရှင်ဘုရားကိုသင်း400လှူတယ်လို့ပဲသဘောထားလိုက်တော့ရှင်ဘုရားကိုတပည့်တော်သိမ့်လေးရလှူတယ်လို့ပဲသဘောထားတော့ဒီဟာအပါဝင်ပေါ့ဗျာเนาะအရှင်ဘုရားကိုတပည့်တော်ကအနုကုလုံးကလှူဖို့အစီအချင်းရှိတယ်ဒါပေမဲ့လို့အရှင်ဘုရားကိုမလှူတော့ဘူးเนาะဒီအကျွေးဟာလှူတယ်လို့ပဲသဘောထားလိုက်တော့အရှင်ဘုရားကိုเนาะတပည့်တော်ပြဿနာမရှာတော့ဘူးပေါ့เนาะအဲကြောင့်ဒီတရားတဲ့ဟာလည်းပဲအရှင်ဘုရားဘာလုံးလို့အရှင်ဘုရားပဲသုံးတော့ဆိုပြီးတော့အဲ့ဒီစိန်လက်ကောင်သိမ့်တရားတဲ့ဘုန်းကြီးကိုလှူလိုက်တယ်
လူလည်းပြီးမကြဘူးအကြောင်းရောက်လာတော့ဘုန်းကြီးပွက်ကြီးအောင်မင်္ဂလာမြေစင်းတော့ရောက်လာတယ်တော့ယူလာတယ်တနေ့ကျတော့ညချင်းနေလာတော့ဘောနော်အဲသူအရှင်ပြည့်တဲ့အကြောင်းကိုလည်းပြောသေးခြင်းလို့ပြောခြင်းတော့ပါဘုန်းကြီးရှင်ရောက်လာတယ်ရောက်လာတဲ့အခါကျတော့အဲမှာသူတတ်တည်ဖြစ်နေပါလာပါတယ်ဒီဟာမှာပါပါတင်းလင်းတင်းတရားဆိုပြီးတော့ပြောတာပဲတန်လမ်းမတန်လားတော့ငါလည်းမသိဘူးတဲ့ဟောနော်အဲတပည့်ကလည်း
ဒီတဲ့ပို့ပြီးတော့တိုးလို့ရမယ်အဲ့ဒီလိုလုပ်တဲ့အခါကျတော့သူသိမ်းပျောက်ဆုံးသွားတယ်ကုံဆုံးသွားတယ်သိမ်းလေးဟာရှင်ဘုရားရဲ့မေတ္တာကြောင့်သူဒီတဲ့မှာပို့ပြီးတော့ပြန်ရအောင်ရှင်ဘုရားတာဝန်ရှိတယ်ရှင်ဘုရားတတ်နိုင်တဲ့ဖက်ကနေရှင်ဘုရားဆောက်ရှောက်ပေးရမယ်ဆိုတော့အဲ့ဒါတိုးပြီးတော့လုပ်ပြီးတော့ဆိုပြီးတော့အဲ့ဒါဘုန်းကြီးကခိုင်းတာပေါ့ဗျာဘုန်းကြီးတဲ့ကြီးပါတယ်နော်ပြဿနာဖြစ်တဲ့အခါကျတော့ကိုယ့်ထက်ပင်ကြီးပါတော့လဲပဲစာပေတတ်ပါတော့လဲပဲဘာလို့လို့လို့မှမသိဖြစ်တယ်အားပေးဖို့အနားမှာလိုတယ်ပေါ့နော်အဲ့လိုတော့အကျဉာဏ်ကြီးကလည်းဘယ်ရောက်လို့ရောက်မှမသိဘူးတကယ်ဖြစ်တဲ့အခါကျတော့အမှဘုန်းကြီးကပြောတဲ့အခါကျတော့ဒုက္ခများပို့ပြီးတော့တိုးလုံးတယ်တိုးလုံးနှုံနေတဲ့အခါကျတော့ဒီခါကျတော့ယုံကြည်မှုဟာရှိပါပြီလေယုံကြည်မှုရှိတော့လုပ်တဲ့အခါကျတော့ဘယ်ပဲဖြစ်တဲ့တော့နောက်ဆယ်လောက်ကျတော့ခါဘုန်းကြီးလမ်းပြီးတော့ဆက်တယ်ဦးဇော်ဝနာဦးဇော်ဝနာခုနကတော့ဟိုငါ့ဘုံခုနကတော့စိတ်လောက်ကလူတွေတိမ့်တရားတွေလူတွေတကောင်မှာကြောင်းခဏခဏလာတယ်မပြန်တော့ဘူးတဲ့မပြန်တော့ဘူးငါသူ့ဆိုင်စကားပြောတာအတော်ကိုညောင်းလာပြီပေါ့နော်ပြန်တော့လို့ငါလည်းမပြောရက်ဘူးပေါ့ဘာလို့ဖာလဲဆိုတော့တင်းလေးရမျက်နှာကြီးကရှိနေရဲ့ပေါ့နော်ငါ့ကိုခွန်လှထားတာကြီးရှိတယ်ပြန်တော့လို့လည်းငါမပြောရက်ဘူးသူ့ထိုင်နေပြောရတယ်လည်းငါအတော်ကိုညောင်းတာပြင်ပန်းတယ်ပေါ့နော်အဲကြောင့်ငါဘယ်လိုလုပ်ရမလို့မသိဘူးလို့ဆိုတော့ရှင်ဘုရားရှင်ဘုရားတော့ဘုရားစင်မှာတင်ထားတဲ့ရည်မေတ္တာသူ့ကိုစိန်ထားတဲ့ကြောက်ခဲလေးကရှိသေးသလားလို့မေးတော့ရှိသေးတယ်ရှင်ဘုရားအဲ့ဒါဆိုရည်ကသွန်ပစ်လိုက်တော့ရည်မသွန်ဘူးဆိုလို့ရှိရင်ရှင်ဘုရားကြောင်းကသွားတော့မှာမဟုတ်ဘူးပေါ့เออเนาะอาจารย์ก็เปลี่ยนတော့มาหมูบ่เนาะเอออะไรกิษาเนี่ยคุณน่ะลงไอ้ไอ้ไปลงได้แต่คาจ้ะတော့มิตรตาช่อไล่ทาบ่เปียทีละมิตรตาช่อเลยมะล้นได้คาจ้ะတော့มิตรตาเปลี่ยนช่ออ่ะเลยทีละบมอเสียတော့ยายีฮ้อตะโลบ่อกงโนปွားลุช้ําตาได้คาจ้ะတော့เนาะบงจีล้นแล้วบงจีมะบงช่ออ่ะเลยซะล่ะบงช่อတော့အရင်ကပရိဟောတနေ့ကိုအပတ္တရာစိတ်တယ်ဆိုလို့ရှိရင်90လောက်ช่อရတယ်ဘောဘုံကြီးအိတ်ချင်စားချင်မရှိတော့ဘူးเนาะသူလည်းမှအိတ်လို့မရတော့ဘူးဟုတ်တယ်တနေဘုံတနေဘုံထိုင်ပြီးတော့စကားပြောရတာပေါ့နော်ပြန်တော့လို့လည်းမပြောရဘူးသီလားအဲ့ဒါနဲ့ तू ကဟုတ်တော့အရှင်ဘုရားတော့ဘုရားရှင်မှာရှိတဲ့မေတ္တာရေဟာဒီတိုင်းရှိသေးတယ်ရှိသေးတယ်အဲ့ဒါဆိုတွန်လိုက်တော့နော်မတွန်ဘူးဒီတိုင်းထားရင်အရှင်ဘုရားကြောင်းကပြန်တော့မှာမဟုတ်ဘူးပေါ့နော်အေးဒါတကယ်လက်တွေ့ပါနော်ဘုရားရှင်လက်ထက်ကဖြစ်တာလည်းမဟုတ်ဘူးတီဝုံဖြစ်မှာဖြစ်ခဲ့တဲ့ဟာလည်းမဟုတ်ဘူးနော်ဘုရားဟောခဲ့တာတကယ်ဖြစ်မလို့ဟောခဲ့တာပဲတကယ်လို့ပါအဲ့ကြောင့်လို့ငရုတ်သီးမှန်ရင်ဆက်ရမယ်စင်ကာပူမှာရောက်ရင်လည်းဆက်ရမယ်တရုတ်ပြည်ရောက်ရင်လည်းဆက်ရမယ်ဗမာပြည်ရောက်ရင်လည်းဆက်ရမှာပဲเนาะမြတ်စွာဘုရားဟောခဲ့တယ်တော့လောခွဲခြားပြီးတော့မဟောခဲ့ဘူးမေတ္တာရဲ့သဘောတဘာဝသူကပရမတ္ထသဘောတဘာဝတွေเนาะအဲ့ဒါပရမတ္ထသဘောတရားတွေဆိုတာနေရာဒေသကာလမရွေးပါဘူးเนาะအကာလီကောအေဟိပတိကောဆိုရတဲ့ယုံကြည်မှုတကယ်လုပ်ဖို့လိုတယ်เนาะတကယ်လုပ်တဲ့ပုံကိုယ်တွေကတော့တကယ်ဖြစ်ကြတယ်ဒါကြောင့်မလို့အဆင်မပြေဘူးလားမေတ္တာကိုပို့ပါမေတ္တာကိုပွားပါအဆင်မပြေတာတွေတော်တော်များများအောင်အဆင်ပြေစေပါလေ။ဒါကြောင့်မလို့ခုနပြောတဲ့တကကြီးဥမြင့်သိန်းဆိုတာဘုန်းကြီးရဲ့ရှင်မှာတော့နမိတ်ကိုရအောင်ကြိုးစားကြတယ်။ပြောလိုက်ပါဦးမယ်အကုန်လုံးမထူတော့ဘူးနော်။အကုန်လုံးဝင်ငှားလိုက်ပါမယ်။တကကြီးဥမြင့်သိန်းရဲမှုကြီးပေါ့။နေပြည်တော်ရဲမှုကြီးဥမြင့်သိန်းအခုဆိုသူတရားနာနေလောက်ပြီ။သူအကြောင်းပြောနေလောက်ပြီဆိုပြီးတော့တရားနာနေလောက်အင်တာနက်ကနေသူနာနေလောက်ပြီနော်။သူနာမယ်လို့လည်းပြောတာလေ။အာရဲမှုကြီးဥမြင့်သိန်းပေါ့။နေပြည်တော်ရဲမှုကြီးပေါ့ဥမြင့်သိန်းတာဘုန်းကြီးရှင်မှာခုနပြောတဲ့တကကြီးပါပဲ။သူကတရားထိုင်တဲ့အခါကျတော့သူကပလီဘောထာနေအကြောင်းကိုလာထိုင်တာအကျွေးရမရဘူးသင်္ကားစင်တော့အကျွေးရစရာရှိတယ်အကျွေးရစရာရှိတဲ့အခါကျတော့ဒီမှာမြေစင်းကြီးကနမိတ်တရားတဲ့အခါကျတော့လူတွေကိုမေတ္တာပို့ရတာခွန်လုံးပွားရတာကြီးအစွမ်းထက်တယ်ဘလို့ရတယ်ဆိုတဲ့အခါကျတော့သူကတရားထိုင်ထိုင်တဲ့အခါကျတော့နမိတ်တွေကိုဖျားပူးဖို့ပို့ခါနီးမှာအဲ့ဒီနမိတ်ကိုဖျားထံမပို့ဘဲနဲ့သူကအကျွေးရမယ်လို့ရှိပို့တယ်အကျွေးရမယ်လို့ရှိပို့ပြီးတော့သူကအမိတ်နေပေးတယ်မင်းငါ့ကိုသင်္ကားစင်ပေးတော့မင်း350ပေးရမယ်ပေးရမယ်ဆိုတော့ဘုရားတို့အဲ့ဒါပေးရမယ်ဆိုရင်တချိန်လုံးလုပ်နေတော့တာသူကဘုရားတွေမဖူးတော့ဘုရားဖူးတာအရေးမကြီးဘူးပေါ့ဒါ350ရဖို့ကအရေးကြီးတယ်ပေါ့အဲ့ဒီထောက်ချောက်အဲ့လိုလုပ်နေတာလုပ်နေတဲ့အခါကျတော့သူကဗာလဲဆိုအဲ့ဒီလူကပေါ့နော်နေပြီးတော့မှအိမ်ပေါ့အဲ့မှာလာကြောင်းသူ့အိမ်ကိုလာတော့လာတဲ့အခါကျတော့ဘာလုပ်လဲဆိုဟိုကားနဲ့ခြေကားနဲ့လာတယ်တရားထိုင်ရင်းနေမြင်နေတာနော်သူကခြေကားနဲ့လာတယ်ခြေကားနဲ့လာပြီးတော့အဲ့မှာအထုပ်ကနှထုပ်လာတယ်အထုတ်လာတဲ့အခါကျတော့ခုနကတော့350ပေးမယ်ဆိုပြီးတော့လာတာပဲအင်းကအိမ်ပေါက်ဝန်းထားလိုက်ရောက်တော့အဲ့ဒီလူကနောက်ပြန်ဆုံသွားတယ်တဲ့နောက်ပြန်ဆုံပြီးတော့တထုတ်ပေါ်ထားတယ်တထုတ်ပေါ်သိန်းအစိတ်ကိုအိမ်မှာလာပေးတယ်ပေါ့နော်အဲ့လိုလာပေးတဲ့အခါကျတော့သူ့ရဲ့သားတစ်ယောက်ကရန်ကုန်ရောက်လာရောက်ရိတ်သားရောက်လာတယ်ရောက်လာတဲ့အခါကျတော့သူကပြောပြတယ်ဘယ်သူပတ်ဆံလာပေးတယ်ဟုတ်လားတော့ပေးတယ်ပေါ့သိန်းအစိတ်ပေးတာလားဆိုတော့
ဟုတ်တယ်ပြီအဖေဘယ်လိုလုပ်သိရတော့မလဲဟောပါဦးကငါထင်လို့ပြောတာပေါ့အဲ့ဆို तू အားရှိသွားပြီပြီးသွားပြီ तू ဆက်တောင်းရဆိုတော့ तू ပြီးသွားပြီအဲ့နေ့တခါပြန်ပြီးတော့မေတ္တာတွေပို့ပြီးတော့တောင်းလို့တာအဲ့ဒီသိင်္ဂစိတ်ကလည်းမကြဘူးပြန်ရတယ်နော်အဲ့ကြောင့်လို့ तू ကနမိတ်နေ तू ကပတ်စံအကျွေးတောင်းတာနော်အဲ့ကြောင့်လို့ဖရာရဲ့စပိဖရာရဲ့စကားတွေဟာဖရာရဲ့တရားတွေဟာရည်လဲသုံးလို့ရတယ်နော်ရည်လဲသုံးလို့ရတယ်ဒါကြောင့်ဝိပုစရာတော်ဘုရားကြီးကပြောတယ်ဖရာရဲ့တရားတော်တွေဟာဗျာလူလာအောင်လဲလုပ်လို့ရတယ်လူမလာအောင်လဲလုပ်လို့ရတယ်နော်တို့များတစ်ပင်ရှိကဆွမ်းရှိတယ်တဲ့နော်တစ်ပင်အောင်ရောက်ရင်နော်လို့လူချင်းတာလာတာပဲနော်ဒါဆိုတော့တို့ကမှနိုင်နေအောင်လုပ်ထားတာကိုနော်တို့များတစ်ပင်ရှိဆွမ်းရှိဆိုဒီသဘောတွေပဲပြည့်ညက်ရဲ့သဘောတွေဟာဒီတိုင်းကြီးပဲနော်အဲတော့အလုံးကြားဘူးလိုက်မယ်ရွှင်းသာဆရာတော်ဘုရားကြီးဆိုတော့ရွှင်းသာဆရာတော်ဘုရားကြီးကခုနလူတစ်ယောက်နာမည်လာမင်းဘယ်တော့မှမမိဘူးတပည့်တော်ဘသူပါဖရားဆိုလို့ရှိရင်လူနှစ်ယောက်ပြောသွားတယ်သုံးယောက်လောက်ပြောသွားတယ်အဲ့ဒီလူရောခုနလောမဖြူမဖြူမဖြူဆိုပြီးတော့တရားရှင်လုံးရှိတဲ့ပရိကိုနာမည်မှတ်မိအောင်ဆိုပြီးတော့သူကပရိစိတ်တယ်တဲ့မဖြူမဖြူမဖြူဟောမန္ဒီလာမန္ဒီလာပေါ့ဗျာနော်အဲ့လိုပေါ့နော်ဘသူလားဘသူဆိုရဲစီတယ်အဲ့လိုစိတ်တဲ့အခါကျတော့ဆရာတော်ဘုရားကြီးကနာမည်လည်းမှတ်မိတယ်နော်အဲ့ဒီမဏီလာဘယ်လိုလဲအဲ့လိုခဏခဏစိတ်မဏီလာအဲ့အကြောင်းမသွားပဲမနေနိုင်တော့ဘူးနော်မသွားပဲမနေနိုင်ဘူးဘာလို့လဲဆိုပြဉ္ညာနဲ့ပိုင်မှာရှိတယ်နော်ပြဉ္ညာနဲ့ပိုင်မှာအဲ့လိုမျိုးသဘောတွေဟာရှိတယ်ဒါမှမဟုတ်ပြဉ္ညာကိုပိုင်တာကြည့်ပါပထဝီဆိုပြီးတော့မြေကြီးရောခုနကကတိုင်းဝန်းကြီးရောနေရမှာကထားတွေဟာမြေကြီးတော့ပြောတာနေအဲ့ဒီမြေကြီးကအယောင်တောက်လာပြီးတော့လိုရာသုံးလေးဟာရောက်သွားတာနော်အသက်ရှင်တဲ့လူပုဂ္ဂိုလ်များဆိုလို့ရှိရင်ပို့ပြီးတော့လွယ်ကူတယ်နော်ဒါကြောင့်မလို့ဝေဘုဆရာတော်ဘုရားကြီးပြောတဲ့စကားအတိုင်းပဲနော်လူလာအောင်လဲလုပ်လို့ရတယ်လူမလာအောင်လဲလုပ်လို့ရတယ်ဆိုတာပြဉ္ညာကိုနိုင်နင်းထားတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒါသူတို့တွေကပိုလွယ်ကူတယ်ဒါကြောင့်မလို့လုပ်ကြပါနော်ပတ်ဆက်ရအောင်လဲလုပ်လို့ရတယ်ဘာလဲနော်အကုန်လုံးအဆင်ပြေတယ်ဗျာနော်အဆင်ပြေတယ်မေတ္တာဆိုတာခုနကတော့နိဗ္ဗာန်ရောက်တဲ့အချိန်အားကိုးလို့ရတယ်နော်မေတ္တာကနေသွားမယ်ဆိုလို့ရှိရင်ဟိုးမှာတခြားတော်ဆရာတော်ဘုရားကြီးကဗုဒ္ဓဘာသာတဲ့မာရဂုံတော်နဲ့မေတ္တာနှစ်ခုကိုပွားရပြီဆိုလို့ရှိရင်ဗုဒ္ဓဘာသာဖြစ်ရကြိုးနဲ့ပြီတဲ့ဒီနှစ်ခုနေကိုကလုံလောက်သွားပြီနော်နိဗ္ဗာန်ရောက်ကြောင်းအတွက်ကဒီနှစ်ခုနေကိုကလုံလောက်သွားပြီလူတွေကခုနကလည်းမလုပ်တဲ့အတွက်ကြောင့်တော့မခံစားကြရတာနော်ဒါကြောင့်မလို့ဂုံတော်ကလည်းပဲခုနကတော့ပွားပါမေတ္တာကလည်းပို့ပါပို့တဲ့နေရာမှာမေတ္တာပို့တဲ့နေရာမှာစူးစူးဆိုက်ဆိုက်ပို့ဖို့လိုတယ်နော်ပို့ပြီးတော့ထိရအောင်ဆိုတော့စူးဆိုက်ဖို့တော့လိုတယ်ဒါကဗုဒ္ဓနုဒတိမေတ္တာနောက်မရဏတတိမရဏနုဒတိလို့လည်းခေါ်တယ်မရဏတတိလို့လည်းခေါ်တယ်ထို့ထို့ရိတ်တာများမှာအများကြီးကြားနေကြတာငါသည်မုတ်ချတေးရမည်အချိန်ပိုင်းသာလူတို့သည်တေးရအောင်မယ်တေးရအောင်မယ်တေးရချည်သည်တေးရချည်သည်လူတွေတေးရမှနေနေရမှာဖရာပူတိချာတော်များအားလုံးသောပုဂ္ဂိုလ်များတသရှိသူတော်အမှန်တရားတနေ့ကြတေးရမှကြီးပဲနော်လက်ဖန်ကြနောက်နေ့ကြရင်စင်ကာပူဘယ်နာမှနေမယ်ဗက်တခန်းနေမှာကွန်ဒိုဝယ်ပြီးတော့နေမယ်ကားလေးပါစီးမယ်ဘယ်လိုပြီးတော့နေမယ်အလုံးလေးဘယ်နာလက်ခကောင်းတဲ့နေရာလေးဘယ်နေရာမှာပြောင်းပြီးတော့နေမယ်ဆိုတော့အဲ့ဒီဟာတွေကမသေးချာဘူးသေချာတာပါရှိတော့တေးရမှအကုန်လုံးတေးရမှကြီးပဲဘာတွေဖြစ်မယ်ဘာတွေလုပ်မယ်ဆိုတဲ့ဟာတွေကအဲ့ဒါတွက်ကိန်းပဲရှိတယ်တကယ်သေချာတာတေးရမှကြီးပဲတေးခြင်းတရားကိုအောက်မြင့်မှတ်ရတဲ့အခါကျဘာဖြစ်တော့ဆိုလို့ရှိရင်ကုသိုလ်ရေးပိုအားဆိုင်လာခုနှစ်ရက်လောက်နေတေးရတော့မယ်ကိုယ့်အကိုလုပ်ကြည့်ခုနှစ်ရက်လောက်နေတေးရတော့မယ်ဆိုလို့ရှိရင်ဟောဒီခုနှစ်ရက်အတွင်းမှာကိုကမဟုတ်တာမလုပ်တော့မကောင်းတာမလုပ်ဖြစ်တော့အထူးသဖြင့်မိမိရဲ့စိတ်ကိုခုနကတော့တရားထိုင်ဖို့တရားအားထုတ်ဖို့ကုသိုလ်ရေးတွေသီလတွေဆောက်တည်ဖို့ပြင်းလာပြီအဲကြောင့်လို့မြတ်စွာဘုရားကတည်ခြင်းတရားကိုအနိကန်ဆုံးနှလုံးသွင်းမှာတရှုတစ်ချိုက်အတွင်းမှာပဲတည်သွားနိုင်တယ်ဆိုပြီးတော့နှလုံးသွင်းမှာတဲ့အဲ့ဒါမှဘုရားချီးကျူးတာတပတ်တော့တရက်တော့ဆိုတာအဲ့ဒါနည်းနည်းနောက်ဆုတ်ထားသေးတယ်နောက်ဆုတ်တဲ့အတွက်ကြောင့်မလို့တည်ခြင်းတရားကိုဝေးဝေးလောက်ခွာထားသေးတယ်ခွာထားတဲ့အတွက်ကြောင့်မဟုတ်တာတွေလုံနိုင်သေးတယ်တဲ့အဲကြောင့်မလို့နိကန်နိုင်သမျှနိကန်အောင်တည်ခြင်းတရားကိုနှလုံးသွင်းကြပါနော်အဲကြောင့်မလို့အချိန်ပိုင်းပဲလိုတယ်ဟိုမှာကတက်ပြီးတော့တည်သွားတာတွေအစီအစံဖြစ်ပြီးတော့တည်တာတွေယောဂာရပြီးတော့တေးရတာတွေခီးထွက်နေသွားနေတေးရတဲ့ဟာတွေအများကြီးပဲအများကြီးပဲเนาะအဲကြောင့်လို့တေးရတဲ့ဟာနောက်ဆုံးဟိုလူဆိုတာတေးစရာမရှိနောက်ဆုံးအိုနာနဲ့တေးတာပဲเนาะဘာမှဘာယောဂာနဲ့မှတေးစရာမရှိဘူးအဆီဒန်နေလည်းမတေးဘူးဆိုတော့နောက်ဆုံးအိုနာနဲ့တေးတာပဲတခုခုနေတော့တေးကြရမှာကြီးပဲအဲကြောင့်လို့မတေးခင်ခုနလိုပဲမတေးခင်တေးဖို့အချိန်ရောက်မရောက်မလာခင်မိမိကခုနလိုပဲတော်တော်များများအားကိုးလောက်တဲ့ဒါနမှုသီလမှုဘာဝနာမှုတွေကိုပြည့်စုံအောင်လုပ်ထားရမယ်နောက်ဆုံးတေခါနီးကြမှာကိုယ့်ခြေကိုယ့်လက်ကိုမနိုင်တဲ့အချိန်ကြမှာလုတ်ခွင့်မရတော့ဘူး။တည်ခြင်းတရားဟာခုနကတော့ပဲနောက်ဆုံးမကျမ်းပါလို့ယောဂရလို့အေးရညောင်ဆောင်လဲလျောင်းပြီးတော့နေရတဲ့အချိန်ကြတော့ခုနကတော့ဘာမှလုပ်နိုင်တော့ဘူး။အခုဆုံများဆုံးမလားမသိလာခဏီးမှာဟောအကြောင်းရောက်ပြီးတဲ့ဒကမပါခုနကဒကကြီးတွေနဲ့ဆွေမျိုးမကင်းတဲ့ဒကမကြီးပါကင်းစာယောဂဖြစ်တော့
kinsa yoga, jinda kinsa pita bo. Manika chao yao lare. Tuma kinsa pibi so le di, chao la, dia lo ba, so. Takan deo niya, chao lure, no, chao lure. Ale to tuma kinsa pini, no. Akuro dreamyaro ulo biorebo, no daganima dreamyaro ugo, no. Chao uden vato vito, brido, yo vide, ayano. Tumaya, macho meho, chao ni, no. I love the jinde yaga, nigan yao, arao, macho penny. Oh, takan ma, dima, te ye chao lure. เตยเจ้าหลุเลยบ่เนาะเตยอ้าไม่ถูกตะคั้นนี่เนี่ยเราเตยเจ้าหลุเลยตัวเตยอ้าถูกจะอภอนี่มาตัวเนาะอภอแม่ถ่าอะจังบ่รู้อะคู่แลนี่ได้เฉยๆบ่มารู้บ่ไม่อยากเนาะเป็นมั้นน่ะตั้วจี้อะไรก็จะเป็นมั้นปู่โลปู่โลเนาะมันนี่ไหนกูอวุละกัดโลไม่อยากเนาะไอ้เฉยๆมาเตยอ้าแผ่สุดแล้วไม่เลยเนาะอะจังเตยคานี้มาตั้วตาพี่แล้วเปล่าจ๋าเลยกูฉี่กูแลกูมามันไหนเนาะนอกซุเม็ดขนเนาะมันไหนกูเม็ดขนกูเนาะมันไหนเยลงลุ
你讲这个一里到了别满目的比的啥啦别满目的比的你们讲的这个啥啦别满的一到了别满的喏喏说没有看到我们弄清楚是对没有的嘛别满的呀喏而且这个爸妈都没有的喏这样没有的喏这样没有的这样的呀哎呦你没有的这样哪不得的哟碰见我要来家嘛呗爱情家不能离家嘛喽过过边边的三五位司机没机喏你都没有的啊比查过要来嘛一位喏爱情家那不能那种对嘛喽不能变他家嘛喽啊哭情啊啥比较哭地震的啊我没地坑的那个啊我那老辈人生不也离境他没爱的家嘛都家家没他家地震的啊那阿杜吧阿杜巴我巴罗先生啊然后说了是如果要顾客那过来单买对大家的都是把客那来对大单买家的比如单买要我处理来买对大单买家的然后阿杜巴罗没明白对家门咯阿杜巴罗那罗不安明白对家门咯没破地下压到了来明白一把呗第五天嘛那罗呗哦没贴近的哦没贴近的顾人的吧顾人的吧到底我这不多比较扣家了这不说了然后我多带点儿西东啊多带点儿西东啊他让我这不说多带点儿离婚了那么哎别人多口下来看着多带点儿看着姑娘啊我那老西东端端端的这不为你下一下一年阿杜巴西马对你的阿杜巴老公你对的阿杜巴老公的对了对我的看来这件还加多了还加比如进来的阿杜巴对多来看他看来都没有对了那过对呀嘛那龙对呢比如看到估计对了看着有别生命机拼了就明年哦我都看到过了真的讲你都一片马呗。然后看到过不老辈越高的表表不老辈大爷辣的表表有车的表表对的看着不碰不好比的对老辈一月的皮皮的对老辈不老的那皮皮的看到过去你要拿呗。但没得的哭妈妈去吧啦对不对哎呀妈的卡的地下的问比的那个没得也比的那种对你呢把皮到的弄出去然后说啊哪个地骨要到的。啊妈呀今天是不好你多也还拿几片马。都那个片面情嘛吼没听那个无声音啊吧喏考察不故意故意故意喽考虑的情况吧哎嘛加来的加来的哦那可能你拉开了那哦当然我们你拉开了这看嘛可能加来的你们加讲这看嘛没上开屋拎开的时候你们是屋这样细我的都是阿托门了哈呗他们这样没托门的先培养出来出来的哎拉培养你用的比较地方培养出来哎没提起我可能无声音我多的多比来看见了都这样压了我弟弟现在都讲先培养地来能多吧地来能多比较细我要来买细要来看见先别哎呀妈阿郎公对来买哎呀妈阿郎公先别记吧这下记吧是不是看见了困难无人要来买地来多的多比较记来的也看见了故意对的了呗困难无人要来对的然后就留着阿杜巴我修来的也看见了哎呀妈呗阿杜为了无人要来多大买片多的然后故意要这不扣多家的故意要故意要让大家去多的然后无人给个多大买片多的大家问了阿杜巴他们查贴吧呗他们查说明白对吧哎呀你的 CPUDVP 的这这这比较能送下的为办的那才多了他妈的刚来的看着压他不断念出来阿鲁鲁才来呗然后阿曼我阿曼的面呢面还才来的有几多来呗地带嘛呗对呀那不得帮多帮的话鲁里亚对嘛阿杜巴的天啊没得看的阿杜巴呗看那个阿杜巴也得不得把我把路边没得得的就叫阿杜巴的口的阿杜巴的口的没得的看到估计我得啥的都有会计喏是不是我刚把你的是不是啊今天你都拉了今天你都拉吧拉的时候都要面容我都要面满身的比较记得哦阿里是不是我不能了拉的时候是不是我你也比较都要把它背起都要把它背起喏
Taming began to mass have been doing, Lurena, Jomunyare. Munyin Ladi Dame, Mekomulia, Blanc Ladder, Ladi Mekomulia, do no bevala, to think Hamalano, no? Same Munyin, Chide, Lede, or Chide, Leve, Galari, Chitaza, Dromia, Duere, no? You are Pamjoli, I'm Jolly, Abjoli, no? Lederi, my own, no? Eraria, the Kujin, Kulo, Kwaji, Lede, Kajaro, those are the Kotada, they you Kwajida, they you Kwajida. ไอ้ขั้วจี้ไล่ได้อาการจ้ะตะยุตะคู่สิยาบิท่าบ่าတော့ปုံပြီးတော့ยาบิท่าบ่าတော့ဘသူမှမအားရမလို့ခြင်းတော့ဆာမေမွှင်းခြင်းချင်းတဲ့လက်တဲ့သွားဟောသွားလည်းပလဲလေးလို့လှပါတယ်ဆိုတော့အဲ့ဒီသွားချွတ်ပြီးတော့ဘေးဘသူမှမယူခြင်းဘူးเนาะမွှင်းခြင်းချင်းတဲ့လက်တဲ့သွားအေးအတားအကျော်အယုတ်ချင်းစီเนาะအညို့နှလုံးအသက်အဖြစ်အဆုတ်ဥမအုတ်တဲ့အစားအသက်အစားတို့เนาะပြီးချစ်တဲ့လေးပြီးတွေ့ချွေးအစီကမျက်
အဲ့ဒီမာတိကမာတာဆိုတဲ့ဟာယန်းတော်များတရားကျင့်တော်အရှင်ဘုရားတော်ကျင့်တဲ့တရားကိုတပည့်တော်တို့ဟိုကျင့်ခွင့်ရမလားရှင်ဘုရားတော်ကျင့်တဲ့ဟာတပည့်တော်လူတွေရောကျင့်လို့ရမလားတပည့်တော်တို့ကသနာတော်အပြင်သင်ပေးပါဆိုတော့ယန်းတော်များကလည်းသင်ပေးတာအဲ့ဒီ32ခုထာတာပဲအဲ့ဒီ32ခုထာတာကိုသူကပွားရင်ပွားရင်ပွားရင်နေခုနလိုပဲတဖြည်းဖြည်းနဲ့အတုပနမိတ်ထင်ပြီးတော့နောက်ဆုံးအနာဂံဖြစ်သွားတာအနာဂံဖြစ်တဲ့အချိန်ကျတော့သူကအကုန်လုံးဟိုပဋိသမိတာပတ်တာအဘိညာဉ်တွေပါအကုန်ရသွားတယ်နော်အဘိညာဉ်ညရတဲ့အခါကျတော့ဖလသမဘက်ဝင်စားအနာဂါမိဖို့ကိုဝင်စားတယ်ဝင်စားတဲ့အခါကျတော့ဟိုဖလသမဘက်မှာထတဲ့အခါကျတော့မလေးချမ်းသာလိုက်တာနော်ချမ်းသာလိုက်တာဟုတ်လားချမ်းသာလိုက်တာငါတော့အဲ့လောက်ချမ်းသာရင်ငါရဲ့သားတွေဖြစ်တယ် तू ကဘုန်းကြီးတွေရော तू ကသားလို့ချစ်တာပေါ့နော် तू ကဟိုတော့တော်တော်များများပြည့်စုံထားတယ်အဲ့ဒီရွာကြီးမှာပေါ့ကျန်တဲ့လူတွေကိုစီယုံပြီးတော့ तू ကရဲတော်များတရားအားထုတ်ခွင့်ရအောင်တော့ तू ကဆုံးနေလဲပို့တယ်အကြောင်းတွေလဲဆောက်ပြတယ်အကြောင်းဆိုတော့မယ်ဟိုတော့လေးတင်လေးကလေးတိုင်းတင်အကြောင်းလေးတွေပေါ့ဗျာနော်ငါတော့အဲ့လောက်ချမ်းသာရင်ငါရဲ့သားတော်တွေဖြစ်တဲ့ရဟန်းတော်များဘလို့ချမ်းသာကြပါလိမ့်မလဲဆိုပြီးကြည့်လိုက်တဲ့အခါကျတော့လာလာနော်ဘုထုရှင်တွေပဲဖြစ်သေးတယ်နော်တန်ဃာတော်များကသူတို့ရဲ့နှီးကိုပေးလိုက်တဲ့ဒကမာကြီးကတရားမြင်မြင်ရတယ်ကိုတော်ကြီးကနော်တရားတော်တော်နဲ့မရသေးဘူးဘုထုရှင်ဘုရားပဲရှိတယ်ဘာကြောင့်လို့ပါလဲဆိုပြီးတော့တစ်ခါပြန်ပြီးတော့ကြည့်လိုက်တယ်နော်ဘာလို့အစားတော့အဆင်မပြေတဲ့အတွက်ကြောင့်နော်ဘောဓနာတပ္ပယမဖြစ်တဲ့အတွက်ကြောင့်လို့မဖြစ်တာဘူးဆိုတော့အဲ့ဒီမှာဘောဓနာတပ္ပယမျက်တအောင်တော့အချိုးကြိုက်တဲ့ပုဂ္ဂိုလ်ကအချိုးငပိကြိုက်တဲ့ပုဂ္ဂိုလ်ကငပိရေတော့အချင်းချင်းကြိုက်တဲ့ပုဂ္ဂိုလ်ကအချင်းချင်းဖြစ်အောင်တခါတည်းအဲ့ဒီမှာဘောဓနာတပ္ပယမျက်တအောင်လှုပ်ကြွေးလိုက်တဲ့အခါကျတော့ငါတော့အဲ့ဒီမှာတရားဝရေသုံးလားတရားအထုတ်တဲ့သံဃာတော်များခုနကရဟန္တာအားလုံးဖြစ်သွားကြရတယ်နော်ခုနမာတိကမာတာကြီးဟာခုနပြောတဲ့32ခုထာတာကိုဆင်ကျင်ပွားများတာနဲ့အနာဂမ်မိဖို့ကိုရောက်သွားတာနော်32ခုထာတာဒါပြောရင်တော့သမထပါပဲအဲ့ဒီသမထကိုပွားရင်ပွားရင်တကယ်အတုပနမိတ်ထင်လာတဲ့အခါသမာဓိရလာတဲ့အခါခုနကသမာဓိတော်ဗုဒ္ဓရတာပဇာနာတိသမာဓိရှိလာတဲ့အခါအမှန်တိုင်းမှန်တဲ့သိအမှန်ကိုအမှန်တိုင်းသိသွားတာနော်အားကြောင့်မလို့ပွားများနိုင်ဖို့ပဲလိုတယ်ဒါကြောင့်တော့ညင်းနေကြတာသမထပဲဝိပဿနာပဲဆိုပြီးတော့ညင်းနေကြတာဘာလို့ညင်းစရာမလိုဘူးဆွမ်းနေထမင်းနေညင်းနေကြတာနော်ဆွမ်းနေထမင်းကမတူဘူးလားဆွမ်းနေထမင်းညင်းနေကြတာပဲဒီလားဘုန်းကြီးခေါ်ရင်ဘာလို့ခေါ်တော့လူတွေခေါ်တော့အတူတူမဟုတ်ဘူးလားအခေါ်ပဲกว่าလားအဲကြောင့်မလို့ခုနကတော့အယိုးမြအယိုးများတဲ့တော့ဘာတော့မလုပ်ကြပါနဲ့เนาะနိုင်နှင်းဖို့ပဲလို့တယ်တမာရီရှိအောင်ပွားများဖို့ပဲလို့တယ်တမာရီရှိတဲ့အခါကျတော့အတူတူပဲရှုပုံရှုနည်းกว่าကြပြီမဲ့မြင်မုံချင်းကြတော့တူရတယ်เนาะဘယ်ကမ္မထမ်းရိပ်တာပဲဖြစ်ဖြစ်မာစီပဲဖြစ်ဖြစ်မုတ်ကုတ်ပဲဖြစ်ဖြစ်ဆွန်လုံးပဲဖြစ်ဖြစ်မြေစင်းပဲဖြစ်ဖြစ်ချမ်းနေရရှုပုံရှုနည်းกว่าကြတော့လည်းပဲမြေပုံချင်းကြတော့တူတူမြင်ရတယ်เนาะအားကြောင့်တော့သူနီးကိုနီးမှာမို့ဘုရားရှင်ကိုရောမြတ်ကကိုပါတတ္တဝါတို့ရဲ့ဇေယတတ္တဝါတို့ရဲ့အကြိုက်လုံနိုင်ခွင့်ရအောင်လို့တမထကမ္မထ40ဆိုပြီးတော့ဟောခဲ့တာဒါဆိုတော့တယောက်အချက်နဲ့တယောက်မတူတချို့ကြမေတ္တာပို့ပြီးတော့စီစီပံပံရှိတယ်မေတ္တာပွားရတယ်ခွင့်ပေးတယ်တချို့ကဗုဒ္ဓနုဒ္ဓိပွားများဆိုဗုဒ္ဓနုဒ္ဓိခုနပြောတဲ့ဓာကြီး၄ပါးလည်းပဲဒါတမထထဲမှာပါတယ်เนาะဓာကြီး၄ပါးအဲကြောင့်တော့လုံနိုင်ဖို့အခွင့်အရေးအများကြီးပေးခဲ့တာ။ဘာနဲ့တူတုံးဆိုတော့တမထကမ္မထ40ဆိုတာဟိုသင်္ဘောစိတ်အဲ့ဒီမှာရေကန်ကြီးတစ်ခုပေါ့ဗျာ။ရေကန်ကြီးတစ်ခုကနိဗ္ဗာန်လို့ထား။ဘယ်ဘက်ကဆင်းဆင်းအဲ့ဒီရေကန်ထဲကိုရောက်တာပဲ။တောင်ဘက်ကဆင်းရင်လည်းဒီရေကန်ထဲရောက်မယ်။အရှိကဆင်းရင်လည်းဒီရေကန်ထဲရောက်မယ်။အနောက်ဘက်ကဆင်းရင်လည်းဒီရေကန်ထဲရောက်မယ်။ခုနောက်စင်ကာပူကျောင်းကြီးပေါ့ဗျာ။ဘယ်ဘက်ကသွားသွားခုနောက်ပင်လယ်ထဲရောက်မှကြီးပဲ။နော်ပင်လယ်ထဲရောက်တယ်လို့ပဲ။ဒီတိုင်းပဲနော်စိတ်ကန်းကြီးနေတူတယ်တဲ့ဘုရားရှင်ကိုယ်တော်မြတ်အဲ့လိုဟောခဲ့တာတမထကမ္မထ40ကိုအဲ့ဒီတမထကမ္မထ40ကြိုက်တဲ့နေရာနေလောက်ပါနောက်ဆုံးနိဗ္ဗာန်လေးဟူသောစိတ်ကန်းကိုရောက်ရတာကြီးပဲဒါကြောင့်မလို့
တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဒီမှာနော်ဗုဒ္ဓနုဒ္ဓိပွားများတတ်ဖို့ဆိုရင်မခဲရင်ဘူးယောဂီတော့ပွားများနေတဲ့ဟာကိုတမာတိရှိအောင်ပွားများဖို့ပဲယောဂီတော့လုံနေကြတရားနာပရိသတ်ပေါင်းလုံနေကြကုသိုလ်အဆင့်ကနေဒီမှာတမာတိအဆင့်ရအောင်လုပ်ဖို့ပဲတမာတိအဆင့်ကိုရောက်လုပ်တဲ့နေရာမှာတစ်ခုတည်းကိုဆွဲဆွဲမြဲမြဲပွားဖို့အရဟံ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 ကလွဲရင်ကျန်တဲ့အာယုံမရောက်ဖို့ပဲအဲ့ဒါဆိုတမာတိဖြစ်ပေါ်လာပြီဗုဒ္ဓနုဒ္ဓိရဲ့အာဟာဖလောက်တဲ့ဆိုရင်လုံရင်းလုံရင်းနဲ့သိတာလိမ့်မယ်ကျန်တဲ့တော်တော်များများကိလေသာအာယုံတွေဆိုတာတွေးရင်ပူလောင်လာတယ်ဖရာကောင်ကဖရာကိုအမြဲတမ်းအမှန်တော့ဘာမှမပွားများတဲ့ပုံကိုတော့ဖရာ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 လို့ဆိုနေဖရာဖရာဖရာလို့ဆိုနေရင်တော့ဆိုရင်ဆိုရင်စိတ်တရားအရင်ကြည်လင်လာပြီးတော့စက်သိမ်းမွန်းကြီးနေထလာတယ်နော်အနာတပင်တစ်ထည်တော့ဟာဒီတိုင်းပဲဖျားဆိုတာနေဟိုအတန်ကြားတာနေမူးမေ့သွားတာနော်ဖျားဆိုတဲ့အတန်ကြားတာနေကိုမူးမေ့သွားတာဟိုညကျတော့အိတ်တဲ့အခါကျဘာဖြစ်သလုံးဆိုလို့ရှိရင်ဖျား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 နေဖြစ်နေတာဖျားဖျားဖြစ်နေတဲ့အခါပီတိတွေဖြစ်တယ်အဲ့ဒီပီတိအချိန်ကြောင့်ဟိုနမိတ်တွေရလာတယ်အလင်းရောက်နေရလာတော့မိုးလင်းမီတော်ဆိုထလာနှစ်နိုင်သုံးနိုင်ရှိတယ်မိုးလင်းမီဆိုထလာခဏခဏပြန်အိတ်ပြန်ပြီးဖျားဖျားဖျားနေဖြစ်တယ်အိတ်ပြောသွားပြန်ပြီနောက်တော့ဟိုအလင်းရောက်နေပေါ့ဗုဒ္ဓနုဒ္ဓတိကြောင့်ဖြစ်တဲ့အလင်းရောက်နေပေါ်လာပြန်ပြီတခါထပြန်ပြီနော်နောက်ဆုံးကျနေလုံးမရတော့ဖျားတန်သွားတာဖျားရင်းလိုက်တော့မှနေတယ်အဲ့ဒီတော့သွားတာပဲနော်အားကြောင့်တော့ဖျားဖျားဆိုတဲ့အတန်ကိုကြားရဖို့ရတော့မှအင်မတန်ခက်ခဲတယ်တဲ့နော်ဗုဒ္ဓနုဒ္ဓတိကြောင့်ဖြစ်ပေါ်လာတဲ့ပီတိဟာတခဏတွင်းမှာဖြစ်ပေါ်လာတဲ့ပီတိဟာစัจจမင်းရဲ့စီစဉ်ထက်လည်းမြတ်တယ်တဲ့နော်စัจจမင်းရဲ့စီစဉ်ဆိုတာခုနကတဘောကတဘောကစားပါရှိမယ်နော်ဗုဒ္ဓနုဒ္ဓတိကိုပွားများတဲ့အတွက်ဖြစ်ပေါ်လာတဲ့ပီတိဟာတဘောကစားလည်းမကတော့ဘူးနောင်တော့အချိန်ကြာရင်ဖျားဆိုတဲ့အတန်ကိုကြားတာနဲ့ယောဂီတို့တရားရမိတာဖြစ်နေတယ်နော်ပုဂ္ဂุตတာတိမင်းတော့အားလုံးကြားဘူးကြတယ်ဖះဆိုတဲ့အတန်ကြားတာမေ့လဲသွားတာပဲနော်အဲ့လိုပွားများခဲ့တဲ့ပုဂ္ဂိုလ်တွေဟာတကယ်ဖះအစ်စ်ဖះအပန်လဲပေါ်ရော့ဖះကိုမတွေ့ဘဲမနေနိုင်ဘူးဖះကလည်းပဲကြည့်မနေဘူးအဲ့လိုရှိတဲ့ပုဂ္ဂိုလ်တွေရောဖះကအကုန်ခေါ်သွားတယ်နော်ဖះပွင့်လာတယ်ဆိုတာခုနကလောဖះနောက်မှာကြွတန်းဝင်ကြတယ်ဆိုတော့ဖះဆိုတော့သူ့တာဝကနေသူလာတာနော်သူ့ရဲ့ခေါ်တဲ့ခေါ်ထိုက်တဲ့တာဝကတွေရောအကုန်ခေါ်သွားတာပဲချက်မထားခဲ့ဘူးနော်ဘုန်းကြီးတို့ဒီဟာဒါနပိဋကအပေါင်းနေသူတော်ကောင်းတွေကြံခဲ့တယ်ဆိုတာကမလုံခဲ့တဲ့အတွက်ကြောင့်နော်အဲတာဝကလည်းမဟုတ်သေးတဲ့အတွက်ကြောင့်ပေါ့နော်အားကြောင့်မလို့ပွားများပါနော်ပွားများတော့အချိန်ကျရင်ဖះကလည်းပဲချမ်းမထားပါဘူးဖះကလည်းခေါ်ပါတယ်နော်ဒါကြောင့်မလို့ဗုဒ္ဓံတို့ဒီအရဟံအရဟံအရဟံလို့ပွားဆိုတဲ့မြင်းမြဲပွားခုနလိုပဲလောဘီစီးပွားကြီးရောကြီးပွားကြီးရောနော်အဆင်ပြေသေးတဲ့အပြင်တန်တရာမှာလည်းပဲအထက်တန်းကြကြမျက်နှာပန်းလှလှနေနေရတယ်အပေလေးပုံဆိုတော့နိဗ္ဗာန်ဒီဘဝမှာဘဝကိုပြည့်ပြည့်အောင်မလုပ်နိုင်သေးဘူးဆိုလို့ရှိရင်တန်တရာလဲကြအောင်ပါတန်တရာလဲတဲ့နေရာမှာချမ်းချမ်းသာသာလဲရတာနဲ့စင်စင်ရဲနဲ့လဲရတာဘယ်ဟာပိုကောင်းတယ်လဲဆိုတော့တရားနာပရိသတ်ပေါ်သူတော်ကပြောစရာမလိုဘူးเนาะအလုံးလုံးတယ်ဆိုတာလဲချမ်းသာဖို့အတွက်စားဝတ်နေရတဲ့အတွက်လုပ်ကြတာကြီးပဲเนาะဘလောက်ထိပင်ပန်းတယ်ဘလောက်ထိယုံကံတယ်ဆိုတာဒါဒီခေတ်ဒီခါမှာပို့ပြီးတော့ခက်ခဲလာတယ်အားကြောင့်မလို့လွဲကူတယ်ဆိုတဲ့ပုံကိုယ်တွေအများဆုံးကြည့်ကြတဲ့အခါကျတော့ဖះစကားကိုနားထောင်တဲ့ပုံကိုယ်ဖះကုန်းတော်ပွားတဲ့ပုံကိုယ်တွေကလွဲလဲလွဲကူကြတယ်နော်လောကမှာဘသူကမှဖះလောက်တကူအရှင်အဝါမကြည့်ဘူးအရှင်အဝါကြီးတဲ့ဖះရဲ့အရေးအောက်မှာနေတဲ့ပုဂ္ဂိုလ်များဟာလည်းအရှင်အဝါကြီးသွားတာပဲနော်လောကမှာချမ်းသာတဲ့တထင်းနေပေါင်းပြီးတော့စီးပွားရေးလုံးမှာတထင်းဖြစ်တယ်လို့ဩဇာအာဏာရှိတဲ့ပုဂ္ဂိုလ်နေပေါင်းပြီးမှဟုတ်လားပဲကိုယ်လည်းဩဇာအာဏာရှိတဲ့လုပ်ပိုင်ခွင့်ရတယ်လို့ထုံနေတူတာပဲဒီထက်တော့ဥပမာမပေးပြရစေနေတော့နော်အဲကြောင်တော့ဥမာပင်ပို့လို့ခုခုကွန်ကွန်မြင်နိုင်တဲ့အကြောင်းရှိတယ်ဒါတော့ပဲပေးပြရစီနော်အဲကြောင်တော့တစ်ပင်ကြီးကြီးရဲ့အရေးကိုခိုးတော့အရေးကပို့ပြီးတော့အေးမြသလိုလောကမှာတလောကလုံးမှာဖះအမြတ်ဆုံးပုဂ္ဂိုလ်ပဲတကူကြီးဆုံးပုဂ္ဂိုလ်ပဲဖះကိုမြင်ချစ်ခင်ကြသလိုဖះကုံတော်ပွားထားတဲ့ပုဂ္ဂိုလ်များလည်းပဲမြင်တဲ့ပုဂ္ဂိုလ်များချစ်ခင်ကြတယ်လေးစားကြတယ်မြတ်နိုးကြတယ်ပူဇော်ခြင်းကြတယ်ကိုကိုယ်တိုင်လည်းပဲအရှင်အဝါတွေတက်ပါတယ်ဝိပဿနာအားထုတ်တဲ့အခါကျတော့လေအင်မတန်လွယ်ကူသွားတယ်အဲကြောင့်လို့ဖះကုံတော်ကိုပွားကြပါမေတ္တာကိုလည်းပို့ကြပါဖះကုံတော်ကဘာကိုဖြစ်စေတုံးဆိုလို့ရှိရင်စာဝတ်နေရေးကိုအဆင်ပြေစေစာဝတ်နေရေးလုပ်တဲ့အခါမှာ तू ကမပင်ပန်းစေတတ်ဘူးတိချတော်ဆရာတော်ဘုရားကြီးကပြောတယ်ရိတ်တာထောင်တဲ့ဘုန်းကြီးပဲဖြစ်ဖြစ်ကျောင်းထဲအုပ်ချုပ်တဲ့ဘုန်းကြီးပဲဖြစ်ဖြစ်လူပုဂ္ဂိုလ်ပဲဖြစ်ဖြစ်တဲ့စာဝတ်နေရေးဟာလိုတယ်အဲ့ဒီစာဝတ်နေရေးအဆင်ပြေစေဖို့ဘာလုပ်ရမလဲဆိုကုံတော်ပွားရတယ်တဲ့ပိချတောင်ဆရာတော်ဘုရားကြီးဆိုတာဆရာဟိုနော်လေဒေဒီဆရာတော်ဘုရားကြီးရဲ့တပည့်ပါပဲเนาะမေတ္တာကအထက်နဲ့အောက်တန်းတူရည်တူအလုံးသမားနဲ့အလုံးရှင်ဆက်ဆံတဲ့နေရာမှာအချင်းအစင်ပြေချောမွေ့စေတယ်ဦးထိလိုင်ကတော့အဲ့ဒါကိုချောစီတဲ့เนาะမေတ္တာချောစီတဲ့သူကအလုံးလို့ရတာအင်မတန်မှအစင်ပြေစေတဲ့အတွက်ကြောင့်မလို့เนาะကာမောင်းတဲ့အခါလည်းပဲအင်ဂျင်ဝိုင်းတော့ဘာတော့ဆိုတာဘရိတ်စီတော့ဆိုတာချောစီပဲလေမောင်းရတာအစင်ပြေစေအောင်လို့ထည့်ရတာကြီးပဲအဲ့ဒါကြောင့်မလို့ဆက်ဆံတဲ့နေရာမှာအစင်ပြေစေဖို့လောကကြီးမှာလောကနဲ့ကင်းလို့မရဘူးလူတွေနဲ့ကင်းလို့မရတဲ့အတွက်ကြောင့်တော့အစဉ်ပြေချောမွေ့စေဖို့ရဆိုလို့ရှိရင်ဗုဒ္ဓနုဒ္ဓတိကိုလည်းပွားများရမယ်
เมตตาก็เลยปวงญาญาเมมิมิรอเยกนอลอนบะโดตะโมหะริตะเมตตะไดสิทธิ์ดิเนาะโลเวโหย่อจาสิผู้ซะโลชิยอตุบะก็เลยปวงญาญาเมปรณานุตตริก็เลยเวปวงญาญาญาเมเนาะอะจังบะโลปวงญาบ่ปวงญานี่ติอ๋อยกิรอตะคาเรเตียแท่มุนแท่นี่น้องท่านสังฆามินิรอฉิงอยู่กิรอเปียวไล่เมพุ่นญาชิยะนี่เปียวเมตะคาเรกงโนปวงได้อ๋อแท่นไล่เตีย เตมลิงคุยไทม์ပြီးတော့ပို့ပြီးတော့တမာရိရအောင်ဆိုလို့ရှိရင်အရဟံကနေစမယ်မျိုးလုံးမိတ်ပါမိတ်ပြီးတဲ့အခါကျတော့ဟိုဝင်လေထွက်လေလေးရှိတယ်အဲ့ဒီဝင်လေထွက်လေလေးကိုထွက်တိုင်းဝင်တိုင်းအရဟံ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 ဆိုပြီးတော့အဲ့လိုပွားပါเนาะစိတ်ထဲကဆိုပါမှာ ภาวนาแม้นตะเหมยสิ้นนี่ลงได้นุ่งนี่คุณน่ะเราไม่ลงอยากรู้ถ้าอย่างนั้นตมาริဖြစ်အောင်ဆိုလို့ရှိရင်စိတ်นี่ลงได้ဝင်လေထွက်လေလေးရှိလိမ့်မယ်အဲ့ဒီဝင်လေထွက်လေလေးမှာကဲပြီးတော့ယောဂီတော့อรหันต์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 อรหัน
ရန်ရန်နောက်ကြတော့ဘုရားရှိခိုးရတာတော့မှအရဟံလို့ဆိုလိုက်တာနဲ့ဘုရားပုံကပေါ်လာပြီ။ဘုရားရှိခိုးရတာအင်မတန်အရသာရှိတယ်။ဘုရားအာရုံပြုတာအင်မတန်အရသာရှိတယ်။ကိုယ်နားမှာဘုရားရှိတယ်လို့လည်းခံစားရတယ်။အဲ9မိနစ်ပြီးတဲ့ခါကျတော့ခင်ဒါတော့တမလက်တွေ့မြည်အဆန်းသဘောလောက်ပဲ။နောက်ကြတော့ကိုယ့်အကူလောက်ရမယ်ဒီတိုင်းပဲတော့ရမယ်။တခုတည်းပဲဆွဆွမြဲမြဲလုပ်တဲ့ပုဂ္ဂိုလ်ကကိုယ်နေပို့ပြီးတော့သာသာတာဖြစ်တဲ့ဆိုတဲ့ပုဂ္ဂိုလ်ကဘုရားနှုတ်စီကိုအဲ့လိုမြတ်မြတ်ပွားပြီးနောက်ကဲမေတ္တာပွားတာမေတ္တာပြောင်းမှုမေတ္တာတော့အရှိကြီးမပြောတော့မေတ္တာဆိုတာဟုတ်လို့နီးမျိုးစုံပို့လို့ရပါတယ်ကိုယ်ခန္ဓာကိုအရင်ပို့ရဟိုအရင်ဆုံးပို့တဲ့ထက်မှာကိုယ်အမုန်းဆုံးပုဂ္ဂိုလ်လည်းမပို့ရဘူးအခြေဆုံးပုဂ္ဂိုလ်လည်းအရင်မပို့ရဘူးသူတို့နောက်မှပို့အမုန်းဆုံးပုဂ္ဂိုလ်ပို့တဲ့အခါကျတော့ဒေါသထွက်တယ်ဒေါသထွက်မေတ္တာရှိဖို့တက်လို့မရဘူးအခြေဆုံးပုဂ္ဂိုလ်အရင်ဆုံးပို့တဲ့အခါကျတော့လည်းပဲသူကသူ့ရဲ့ဒုက္ခသူ့မှာရှိတဲ့အပူတွေကကိုယ်ကိုမနာလို့ပဲသူ့အတွက်တွေးပြီးတော့ပူရတယ်အဲဒါကြောင့်မို့သူတို့လည်းနောက်မှာပို့ကိုယ်ခန္ဓာကိုယ်အရင်ပို့တာတော့ကောင်းဆုံးငါသည်ပြီးရင်ခင်ရပါလို့ဤချမ်းသာရပါလို့ဤငါသည်ပြီးရင်ခင်ပါသည်ချမ်းသာပါသည်ကိုယ်ထင်နေတဲ့ပုံကိုအာရုံပြုကြည့်ဖို့အဝေရောမိအပြပေးသောမိသာပါဠိလိုပို့တာငါဤခန္ဓာကိုယ်သည်ချမ်းသာပါသည်ချမ်းသာပါသည်ဘေးရန်ကင်းပါသည်ကိုယ်စီဝံအေးချမ်းပါသည်ကောင်းကျိုးလိုရာဆန္ဒပြီးဝပါသည်ဘုန်းကြီးနဲ့ထပ်တူကြမှာတော့မို့ကိုယ်ဟိုမေတ္တာဖြင့်ပြီးတာပဲညီမျိုးစုံနဲ့ပို့လို့ရတယ်ကိုယ်ခန္ဓာကိုယ်ရင်ဖို့ပို့ပြီးတဲ့အခါကျတော့ကိုယ်ဆောင်တဲ့တွေရှိတယ်ဒီမှာအရင်ဆောင်တဲ့တွေရှိတယ်အဲ့ဒါပို့အဲ့ဒါနောက်ကျတော့မှသမာဓိကောင်းတဲ့အခါကျတော့မြင်တတ်တယ်အခုတော့မမြင်သေးမမြင်ပေမဲ့ပို့တာပို့ရတယ်နော်အိမ်မနေတဲ့အခါအိမ်ဆောင်တဲ့တည်းရှိတယ်အိမ်သူအိမ်သားတွေရှိတယ်မေတ္တာနဲ့ခြုံထားတဲ့အခါကျတော့လုံခြုံတာပေါ့တရင်တော့ဘောနော်လည်းခုနတရားနာလာတဲ့အားလုံးတရားနာပရိသတ်ပေါ့သူတို့ကတော့ဒီလည်းပဲချမ်းသာကြပါစေချမ်းသာကြပါစေပြည့်ရခင်ကြပါစေကိုယ်စီဝဲအေးချမ်းကြပါစေကောင်းကျိုးလူရဆန္ဒပြေဝကြပါစေ။ဒါနေထပ်တူကြမလို့မို့ပို့လို့ရတယ်။ပြီးတဲ့ကကိုကျေးဇူးရှိတဲ့ပုဂ္ဂိုလ်ဟိုများများပို့လည်းရတယ်အဖေမိမိပါအဲ့ဒါတွေလည်းပဲပို့ဝင်ပို့ရင်ပို့ရင်တပြေးပြင်းနဲ့အလေးချင်းရလာတဲ့ခါကျတော့ဟိုတပြေးပြင်းနဲ့တိလာတယ်။ပို့တဲ့လူဘက်ကနော်လို့ကြမ်းမရေးကောင်းတာမကောင်းတာအစဒုက္ခရောက်နေသလားမရောက်တာအစနော်အာယုံနမိတ်မှာသူ့အလိုလိုခံစားပြီးတော့လာရတယ်နော်ဆွဲဆွဲမြဲမြဲတော့ပို့အဲ့ဒါမေတ္တာမမြင်ရတဲ့ဟာတွေမမြင်ရတဲ့တော်ဟာတွေအားလုံးမေတ္တာချုံပြီးတော့ပို့ဖို့လို့မာတိဘေးရန်ကင်းရမလို့ဤချမ်းသာရမလို့ဤဘေးရန်ကင်းပါစေချမ်းသာပါစေကိုယ်စီဝင်အေးချမ်းကောင်းကျိုးလိုရာဆန္ဒပြီးပါပါစေအားလုံးသောနော်ဓမ္မမိတ်ဆွေတို့အားလုံးသည်ပေါင်းတော်သည်လည်းပဲကျမ်းမာကြပါစေချမ်းသာကြပါစေဘေးရန်က
kinya bazi. Kuzi wan ijan jabazi. Kaunju luya sanda biwa jabazi. Now jaro puyin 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 sidiya sinche lare ka jaro chedi munyin tara myo phit de. Era bama mo song pu da le mo ne pu da le mo chao sia ma lo. Era ya. Yogi ro ma niwarana re kin ne twa chang piti chang phit la de shin ni. A chang lo. Su sa sai pu bo lo de. Da ga metta bwa re pu. No aduba aduba so lo. Kua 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 lo. ตีได้คากูขนาดกูเตยถ่าแม่เนนี่มรุงแน่ๆนี่บะเนนี่มรุงกูอยากกูอะลองกูเปลี่ยนเมียอูจีบ่เปียอย่าหูมานี่ได้ปู่กูเหมียรอยีเว้ยก็ยောက်ตัวเราบ่ทิ้งเมนเนาะยောက်ติดตาเต็มมาแท้ติดตาเต็มมาแท้เราหูมาลาจ่าได้ลูยลาจ่าได้ลาจี้จ่าสิมาปั้นนี่นี่บะเนนี่อมูนี่นี่มาอืมมาเมียนมาเมียนได้เมียอูจีบ่เปียละเอามากูอะลองลาจี้ได้ปู่กูอ่ะเนาะยัดตรงนี้อยู่ไปแล้วอะลองอูจีไปแล้วโหแท้กูมาตั้วแท้เลย ตะโจจาแล้วไม่จีเอ้อไม่จีปูก็เลยเปลี่ยนตัวได้ปกติแล้วไม่ยายอะจังเนาะกูลองกูไม่ติดตาข้องได้มาแท้ท่าเลยกูมีมาตะโจขึ้นนี่เอานะจิอืมอีกแค่ได้มาท่าเราบ่ลุนี่มรุงเนาะอืมผุบแผ่ผุอ่ะนี่อืมจะแลพัวจีพัวได้จิเลยแต่ก็ชุ่มตั้วไปแล้วนี่อืมอตาอย่างนี้แหละมาเปี้ยงไปแล้วอยู่แม้ๆเพลละตะเย็นนี่เป็นนี่มรุงเนี่ยเย็นนี่เป็นนี่มรุงต้องเย็นนี่เป็นนี่มรุงเลี้ยเนี่ยท่าเป็นนี่มรุง งาเยซอเป็นนี่มรุงคณะกุมารเนาะอตุบาอตุบาพี่รอซ้ําเมหุ่นยินชิดะละเตตวาอี้คุณน่ะตะอยู่กูมาชื่อหาดิชิเสียกองเนี่ยเคเสียกองเนี่ยละเลยซอเรหาดิตะกูยินทุ่งจิเลยซ้ําเป็นเนาะหุ่นยินเนาะชิดะเนาะละเตเนาะตวาเนาะอี้เนาะอตาเนาะอจอเนาะอยูเนาะชินสีเนาะอญูเนาะณะลงเนาะอเตเนาะอภิญเนาะอโสเนาะ อุมาโรอุเดยอสาเดอสาหออุนอติเจตะเลปีตวยชวยอสีเคเมยีสีจีตะถุยนะอสีจิงเกทุนะนกวนะตาคณะกุมารตะเมตวยตะตะคู่มาไม่ใช่หรอกเอออาตุบาถ้าว่าโห ตะชู่จาแล้วมีหนึ่งผู้อย่างแค่แต่ถ้าแม้ดีเลิกกูเถอะกูนี่ตาตาได้ผิดเด้อเด้อลูกเนาะเตียเอาแม้เตียเอาแม้เตียจีดีเตียจีดีงาดีเตียมีเฉิงไผ่ตาหลุรอดีกูบ่ว่าอย่างนิวินจริงนี่ตั้งจิเนี่ยอาชีอ่ะถั่วละอนอกมาวินญาตะเนาะกูบ่ว่าแล้วดีไดแม้ตั้วละจ้าละนอกซ้องนิวินจริงยောက်တော့แม้ตะชู่จาတော့อุ่นน่ะโลเว้ยเนมนต์แต่นี่พี่ตะชู่จามูลแล้วนี่พี่ ตะชู่จาเราต้องไหนลีไหนဖြစ်နေပြီตะชู่จาง้าไหนဖြစ်ပြီနေဝင်ခါနေပြီอืมကိုဘွားရေကိုအသက်ကိုကိုပြန်ပြီးတော့ကြီးอืมကိုဟာကိုဘွားနေရာမဲ့ချင်းကတပြည့်ပြည့်နေတူတူလို့ပြီးတော့လာတယ်နေရာမဲ့ဖွားရေကုန်ခန်းကုန်ခန်းပြီးတော့လာတေးဖို့အတွက်ပြည့်ပြည့်နေနီးလာတယ်အဲဒါတရားအမဲတရားအမဲတရားကြီးတေးတရားကြီးတေးငါးတေးတရားမီချိန်ပိုင်းသာလို့တော့ဒီဆိုပြီးတော့အဲဒါကိုယ်ဝင်ကိုရမှာနေတဲ့ခါ လောဘတွေတအားဖြစ်တယ်ဆိုတဲ့အခါကျတော့အဲ့ဒီဟာတွေပွားလိုက်ရင်နည်းနည်းငြိမ်ကြသွားတယ်ငြိမ်ကြသွားတယ်ထောတာတွေဖြစ်ပေါ်ဆိုလို့ရှိရင်မေတ္တာဘုံဘုံပြီးတော့ဘုံပြီးကြောက်တဲ့စိတ်တွေလန့်တဲ့စိတ်တွေတရားတရားတွေနည်းနေတယ်ဝိရိယတရားတွေနည်းနေတယ်ဆိုလို့ရှိရင်ဂုဏ်တော်ပွားပြီးတော့လိုချင်တတ်မဲ့မှုတွေများလို့ရှိရင်ခုနလိုပဲအတုပမရဏနုဒရေကိုများများပွားများပြီးအဲ့ဒါဆိုလို့ရှိရင်ကိုဘ
အောင်နေတဲ့သွားပြီနော်လောကကြီးကိုအကုန်လုံးနှလုံးသွင်းနေသွားတယ်အားကြောင့်မလို့ဗုဒ္ဓနုဒ္ဓရီကိုလည်းခါလို့ဆိုတာပွားမေတ္တာကိုလည်းပဲခါလို့ဆိုတာပွားပါမေတ္တာကိုပို့ပြီးတော့နှက်တဲ့ပုဂ္ဂိုလ်ကမေတ္တာကိုပွားလို့ရတယ်ဗုဒ္ဓနုဒ္ဓရီမနှက်တဲ့ပုဂ္ဂိုလ်ကဗုဒ္ဓနုဒ္ဓရီကိုပို့ပြီးတော့ပွားများလို့ရတယ်အာသုဘမရဏနုဒ္ဓရီကနော်ပွားလို့ထင်လွဲတဲ့ပုဂ္ဂိုလ်ကအဲ့ဒါကိုပို့ပြီးတော့ထင်လွဲအောင်ပွားလို့ရတယ်ဟာဘယ်ရပြတဲ့နည်းကဲဝင်လေထွက်လေလေးကိုမှန်အောင်ဝင်နေကဝင်သည်ဝင်လေထွက်လေလေးကိုကြည့်ပြီးတော့နေနာသေးပါလိမ့်မှာရေတွက်တဲ့နေရာတော့ဟိုပေါ်မှာတော့ဘုန်းကြီးတို့နေရာတော့ခဏနာနီးလို့ခေါ်တယ်အဲ့ဒီခဏနာနီးကဝင်လေလေးကိုရေတွက်တာဝင်သည်တိန
nanti wali masih goga. Ayi nanti wali masih goga wilili na dua dua wali me. Ayi dua dua hari hari go nanti wali makan biro. Tanah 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 biro. Ane mah wendi ti, wendi ni, wendi to, wendi li, wendi nga, wendi cha, wendi kuni, wendi si, biasa wendi ti, wendi ni, wendi to, wendi li, wendi nga, wendi cha, wendi kuni, wendi si, solo, tiga ni si, ti ji dua ni ni eraga, sekian ni buku, ti nama dia ni ada buku dua buku biru tenore, no, sekian ni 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 luar, buat temari ni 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 luar, ayo. ยืดด้วยเด็กอาจารย์ยืดด้วยเด็กนี่นี่ชกท้าเลยอาจารย์สิกาอาบีมันทวดดารอาจารย์ว่าเวลีลีว่าสิกาเดินนั่งเดินท่าท่าวิโรตุสีสีแดงลีเว่กูอาตีนิบูลเลยวันที่ทวดดีเด็ดเลยยาเลยวันนี้ลีลีทุกคนเลยบอกแม่เลยยาเลยจะส่งลงแม่เลยยาเลยวันที่ทวดดีเด็ดวันที่ทวดดีนี่วันที่ทวดดีโต วันที่ทวดดีเล่วันที่ทวดดีงาวันที่ทวดดีชอวันที่ทวดดีคนีวันที่ทวดดีเสดีการีเสดีเราไปยืดด้วยยืดด้วยตัวข้าเหลือว่าเราบูรณะนู่นดีวันเล่พ่อแม่บีเมตตาวันเล่พ่อแม่บีอาดูว่ามรณะนู่นดีวันเล่พ่อแม่บีวันเล่ทวดดีวันเล่พ่อแม่บี ตมารีญาลาเรขาตมารีก็ลาบิสโลจีมิมิโรนิสัตเตเสียรถเทมมาเราวิบัตนาดีกว่าปลุกตัวเลยปลุกแม่เดชราดีกว่าเลยเป็นมิมิยามิโรอัตโตจายเอ็มดันลุยกุเรดาเอ็งด้วยลูกเดียร์มาสาวนี้จะมาจีลุมุยเดียวกงนุสิมปีจีเรนีบาเป็นน้องสงนิบะยองจังที่เมื่อสวาบิยาปุ่นอะไรสระกงลูกียอลูกกระยอจีบาปุ่นฉันลาบุยีเบกงนุอะไรนั่นล่ะอาลุงหายกิโรที่ได้ลูกตัวจามเมื่อสโลจีย์ อารมณ์อสิบีบีเนี่ยมีมีรบว่าแต่เส้นเด็ดเส้นมีนเด็ดมีเนี่ยบัวก็ยาวชีเมยาวชีเมสระยงจิตาเกะเล่าป่าไปอีกันต่อเดี๋ยวเราหน้าจ่าเลยธรรมดาหน้ากุดูกันเส้นนารอจังแล้วก็อัตโตยาเร่ป่าวหน้ากุดูกันเชิงสระอยู่ดูกุเชิงสระอนุบารอจังแล้วก็อารมณ์ต่อเดี๋ยวเราไปดับบังตัวเราหน้าดีสิฉันตาจีกุยฉันตาจีเนี่ยปีตรงใจอยู่มีมีรโลเชียต่อเดี๋ยวดูเดี๋ยวมีก็รวยกุต่อจิต เลี้ยงมีอันต่ออดีตเนี่ยพี่กูจะกูงาอะไรเดี๋ยวบอกมีมาพิวอ่ะบ้ากงโตเยลล์สุดท้องพัฒนาพิวเลยจ้ากูอยากตัดดีเกย์ยี่สิบสองเนาะมีมีรถลูเรนทาร์เรวิอาเวสากุดูริอ่ะเนาะมีรถลูเรนเนี่ยบุกตุกามุสุจิวอารมณ์ยี่สิบสองไลซู ไล่สุเลยเชมเบียตราติละดูมยาจัดโตดวีรอดีเยรนาตมะกันไกยจูโกยงจีจากงดิบเชวีเชมเบียโดโฮจาอัดโตเตียรมยาโกโยติสวา นายูมาตาจาวาโกอิเชมเบียตบีรอดีสวรรค์ดีอาลีโอจาอยู่แดนผู้บ่เลเบียูโลอยู่แดนจาวาโกอิเชมเบียอีกามุคุดูกันเซรนารอจาตบีรอดีเล็บแบมยามี พระวัดดันเดียร์เนี่ยเจริญญาดีสิโดอัตเตชิจินอเซลาจินชันตาจิจินขวานจิจินยันปิญญาจิจินพงศ์กุจิจินอัตตันตายาจินอเมียุเมียจินอาสาจิโดอจูจุรานีปีจงนิลี อาโดเดีย์ลีบาโรอี้กงซงยา
Nyanibhango Lwegudo Aje Deyemya Temyado Atinyamche Arahatapoba Nyemapyua Valo I Shembeya Ikamu Kudu Suzura I Apoba Gago Kozaunne Ainzaunne Ayanzaunne Yakwasaunne Yuzaunne Dozaunne Downzaunne Tamodiyazaunne Situloga Balane Nayetane Yamame Nado Dane Tajame Atebowa Yakubawa Dosajado Jesu Jima Niba Bobwa Swimyo Maysuya Bone Dagwa Tonsa Dago Chele Gondo Tatwa Bono A Achan Nodo Ne Tatu Tamya Yaja Bazi Amya Bewebai Amya Bewebai Amya Bewebai Alondo Tatwa Bono Di Amya Yaja Yui Kusei Napya Chamma Chanda Wanda Jadi Phija Bade Kondri Alondo Chaja Damya Amya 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 Yura Muja Bhagola Adu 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 Alo Chaja Damya Amya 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 Yura Muja Bhagola Tadu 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 Alo Chaja Damya Amya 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 Yura Muja Bhagola Tadu อาลองดอเตียนาปริตตะบอดุรกองดอดีสัยฉันทาจินกุยฉันทาจินนี่ภิสงจายกองจูลุยาสันตะปิวาจาบาสิ